All right, great. Good afternoon, teachers. Welcome to the new teacher webinar hosted by Mote Oo Education. This webinar is scheduled to go for 60 minutes, but if we have a lot of question and answer and engagement and interaction at the end, then I think it'll be okay to go a little bit beyond 60 minutes. So my name is Gray. I am an education designer at Mote Oo Education, and I am joined by my esteemed colleague, Mote Oo, who is a teacher trainer, an experienced teacher trainer with Mote Oo, and she will be helping me provide interpretation during our session. I just want to double check, can everyone see my presentation right now? Okay. Momo's nodding her head yes, so I'm going to take that as a yes for everyone. Great. Momo, would you like to quickly do a little introduction in Burmese and then we can move to the next slide? ဆရာမတို့အားလုံးမင်္ဂလာပါဟိုကျွန်တော်ကတော့ grade လို့ပဲမဟုတ်ဘူးပညာရေးမှာအလုပ်လုပ်နေတာပါကျွန်တော်နာမည်ကတော့မှုမှုမြင့်စောပါမဟုတ်ပညာရေးမှာတော့ teacher trainer အနေနဲ့အလုပ်လုပ်နေပါတယ်ဒါဒီ webinar ကတော့စုစုပေါင်းမိနစ်60လောက်သွားမယ်လို့တော့စဉ်းစားထားတယ်ဒါပေမဲ့ဒီကြားထဲမှာမေးခွန်းတွေအများကြီးရှိလို့အဲ့ထက်ပို့သွားတယ်ဆိုလို့ရှိရင်လည်းပို့သွားလောက်မယ်ပေါ့နော်ရောက်လာပေးရကျေးဇူးအများကြီးတင်ပါတယ်ဟုတ် great Great. So I asked everyone to do a little pre-course survey, considering the question, what are the qualities of effective teacher education? My apologies that our word cloud is not the biggest cloud that it could be, given the amount of white space on the slide. But you can take a moment, you can see some of the ideas that have been shared about what kind of teacher education we prefer. So some of the words that are jumping out right now, supportive, practical, comprehensive. In the middle, you can notice in the middle of the word cloud, new teaching methods. I see passion, innovative. So keep these ideas in mind as we go through the webinar. And I want you to think, does it sound like to you that Mote Oo's the new teacher series encompasses these concepts, these attitudes, these values? ဆိုတော့ဒီကျွန်တော်တို့ဒီ webinar မတိုင်ခင်မှာပို့ထားတဲ့ survey လေးပေါ့နော်အဲ့ဒီ survey ရဲ့အဖြေတွေကိုကြည့်မယ်ဆိုလို့ရှိရင်ဟိုထိရောက်တဲ့ဆရာတက်သင်ပညာရေးပေါ့နော်အဲ့ဒါရဲ့ထိရောက်တဲ့ quality တွေအရေးအသွေးတွေကဘာတွေလဲလို့မေးလိုက်တဲ့အခါမှာဒီပေါ်မှာပေါ်လာတဲ့စကားလုံးလေးတွေရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ webinar တစ်လျှောက်မှာဟို TNT နဲ့မိတ်ဆက်သွားတဲ့တစ်လျှောက်မှာ TNT အကြောင်းကိုနားထောင်နေရင်းနဲ့ TNT ထဲမှာပါတဲ့အကြောင်းအရာတွေကဒီမှာရေးပြထားတဲ့စကားလုံးတွေပေါ့နော် supportive တို့ practical တို့ comprehensive တို့ဒီကပေးထားတဲ့စကားလုံးတွေနဲ့ဘယ်လောက်တောင်ချိတ်ဆက်မှုရှိနေလဲဘယ်လောက်တောင်မှဟိုရောင်ပြန်ဟပ်နေလဲပေါ့နော်အဲ့ဒါလေးကိုတစ်ချက်လောက်စဉ်းစားပြီးကြည့်ကြပါဦး So the agenda for today, we're going to do an activity and then we're going to answer a few questions, key questions about the new teacher. We're going to wrap up by considering what we think to be the advantages of the new teacher resource. And we'll think about how the new teacher has been used by ourselves here at Mote Oo and also by our friends outside of Mote Oo who work in teacher education. And then finally, we'll end with a question and answer. And like I said earlier, if we need to go a bit beyond 60 minutes to address all of the questions that you might have, I'm happy to do so. ဆိုတော့ကျွန်တော်တို့ဒီ webinar အတွင်းမှာတော့ပထမဆုံးလုပ်ငန်းစဉ်လေးတစ်ခုနဲ့စမယ်အဲ့လုပ်ငန်းစဉ်လေးပြီးသွားလို့ရှိရင်တော့ဒီအောက်မှာပေးထားတဲ့မေးခွန်းလေးတွေကိုဖြည့်ကြည့်ကြမယ်ပေါ့နော်ဒီ the new teacher ကဘာလဲဘယ်လိုတွေစီစဉ်ရေးဆွဲထားရလဲပြီးလို့ရှိရင်သူ့ရဲ့အကျိုးရလဒ်တွေကအကျိုးကျေးဇူးတွေကဘာတွေရှိလဲပြီးလို့ရှိရင်ကျွန်တော်တို့မဟုတ်ဦးအနေနဲ့ရောဒါမှမဟုတ်မဟုတ်ဦးရဲ့တခြားအလုပ်လုပ်နေတဲ့ partner တွေအနေနဲ့ရောဒီ TNT ကိုဘယ်လိုမျိုးတွေအသုံးပြုနေလဲဆိုတာတွေကိုလည်းဆွေးနွေးကြမယ်ပြီးရင်နောက်ဆုံးအနေနဲ့တော့ဟိုအမေးအဖြေကဏ္ဍလေးတစ်ခုရှိတယ်အဲ့ဒီအမေးအဖြေကဏ္ဍလေးကကြတော့ဟိုစီစဉ်ထားတဲ့အချိန်တွေမှာပြီးရင်လည်းပြီးနိုင်တယ်မပြီးလို့ဟိုချက်ပြီးတော့အချိန်တွေပိုယူရမယ်ဆိုလည်းအဆင်ပြေတယ်နော် Great. So at Mote Oo, we sort of think about teaching as being similar to a journey. The roles, the responsibilities, the behaviors of a teacher are like being on a 5-stage journey. And we call this journey the teaching cycle.
And I'd like to kick things off today by thinking about what the 5 stages of the teaching cycle might be. And so we have the 5 stages listed to the right of the diagram. We're going to go over what each of the stages means, and I want you to think, what is the logical order for each of the stages, or for each stage? So the stages to the right, you can see evaluate, teach, plan, assess, and identify needs. And these are not in the correct order. So I'd like you to listen to Sam Momo and think, what is the correct order of each stage? ဟုတ်ပါကျွန်တော်တို့ဒီတင် जा ရေးလို့ပြောလိုက်တယ်ဆိုလို့ရှိရင်တင် जा ရေးမှာအဆင့်5ဆင့်ရှိတယ်ပေါ့နော်။ဒါအဲ့ဒီအဆင့်5ဆင့်ရဲ့ order ကဘာလဲတစ်ဆင့်ပြီးတစ်ဆင့်ပဲအဆင့်တွေကအရင်လာလဲပဲအဆင့်တွေမှာနောက်မှသွားတယ်ဆိုတာကိုကျွန်တော်တို့တအောက်နေလို့ရှိရင်လုပ်ငန်းစဉ်တွေတစ်ခုလုပ်ကြမယ်ပေါ့နော်။ဆိုတော့အဲ့မတိုင်ခင်မှာဟိုတစ်ခုချင်းစီကဘာတွေလဲဆိုတာလေးကိုတစ်ချက်လောက်နည်းနည်းလေးပြောပြပေးပါမယ်။ဆိုတော့ဒီမှာပထမဆုံးတွေ့နေရတာကြတော့ identify need ပါ identify need ဆိုတာကကြတော့ဟိုတင်ယူသူတွေရဲ့လိုအပ်ချက်တွေကိုဖော်ထုတ်သတ်မှတ်ခြင်းလို့ခေါ်ပါတယ်။အဲ့ဒါကဘာကိုပြောတာလဲဆိုတော့ကိုစတင်ကန်းတစ်ခန်းစတော့မယ်အတန်းတစ်တန်းကိုစတင်တော့မယ်ဆိုလို့ရှိရင်ကျောင်းသားတွေရဲ့နောက်ခံအကြောင်းအရာတွေကဘာတွေလဲ။သူတို့သိပြီးသားတွေကဘာတွေရှိလဲတက်ပြီးသားကျွမ်းကျင်မှုတွေကဘာတွေလဲ။ပြင်ကိုရဲ့တင်ယူသူတွေရဲ့စိတ်ဝင်စားမှုတွေသူတို့ဘလို့ပုံစံတွေနဲ့တင်ယူလေ့လာတာကိုအကောင်ဆုံးလဲအကြိုက်ဆုံးလဲဆိုတဲ့အကြောင်းအရာတွေကိုကျွန်တော်ဆရာဆရာမတွေနဲ့သင်ခန်းစာမပြင်ဆင်ခင်မှာဟိုသတ်မှတ်ဖော်ထုတ်ထားဖို့လိုတယ်။ကိုယ့်ရဲ့တင်ယူသူတွေရဲ့အကြောင်းကိုပိုသိလေလေကိုယ့်ရဲ့သင်ခန်းစာကိုပြင်ဆင်ရတဲ့အခါမှာပို့ပြီးတော့ကောင်းမှုလွယ်ကူလေးဖြစ်ပါလိမ့်မယ်။ဟုတ်ကဲ့နောက်တစ်ခုဒီမှာရေးထားတာကကြတော့ evaluate ပါ evaluate ဆိုတာကကြတော့ဟိုသင်ကြားမှုကိုစမ်းစစ်အကဲဖြတ်ခြင်းလို့လည်းခေါ်ပါတယ်။ဆိုတော့သင်ကြားမှုကိုဆက်ဆက်အကဲဖြတ်ခြင်းဆိုတာဘာလဲဆိုတော့ဆရာဆရာမတယောက်အနေနဲ့ကိုယ့်ရဲ့သင်ကြားမှုအပေါ်ကိုယ့်ရဲ့စာသင်ခန်းပေါ်မှာပြန်ပြီးတော့သုံးသပ်တာပေါ့နော်။ဆိုတော့ဥပမာမိကွန်းလေးတွေကကြတော့ငါသင်ကြားမှုကဘယ်လောက်ထိအောင်မြင်ခဲ့လဲသင်ကြားမှုမှာရောဒီသတ်မှတ်ထားတဲ့ရေးဆွဲထားတဲ့ဟိုသင်ယူမှုရည်ရွယ်ချက်တွေအောင်မြင်ခဲ့ရဲ့လားဘယ်အပိုင်းတွေကတော့ဟိုကောင်းကောင်းအလုပ်လုပ်တယ်ဘယ်အပိုင်းတွေကတော့လိုအပ်ချက်တွေရှိနေတယ်လဲစတဲ့မိကွန်းတွေကိုဆရာဆရာမအနေနဲ့ပြန်မေးပြီးတော့ဟိုကိုယ့်ရဲ့သင်ခန်းစာနဲ့ကိုယ့်ရဲ့ teaching ကိုပြန်ပြီးသုံးသပ်လို့ရတယ်ပေါ့နော်ဆိုတော့အဲ့လိုလုပ်တဲ့အခါမှာကိုယ့်ရဲ့ကျောင်းသားတွေစီက feedback တွေရတာမျိုးလဲလုပ်လို့ရတယ်ဟိုကျောင်းသားတွေရဲ့ဟိုဒီ assessment တွေပေါ့နော်ကျောင်းသားတွေရဲ့တင်ယူတက်မြောက်မှုကိုစမ်းစစ်တဲ့နေရာကနေလဲအဲ့ဒီအဖြေတွေကိုရနိုင်တယ်ဆိုတော့အဲ့လိုလုပ်ခြင်းအပြင်ကျွန်တော်နောက်တစ်ဆင့်ကိုပြင်တဲ့အခါမှာအဲ့ဒီရလာတဲ့အချက်လက်တွေပြန်သုံးသပ်မိတဲ့အချက်လက်တွေကိုပြန်သုံးလို့ရတယ်ပေါ့နော်ဟုတ်ဒီတစ်ခုကကြတော့ plan ပါ plan ဆိုတာကကြတော့သင်ခန်းစာတွေကိုစီစဉ်ရေးဆွဲတာပါဆိုတော့ကျွန်တော်တို့စာသင်ခန်းတစ်ခုကိုသင်တော့မယ်ဆိုလို့ရှိရင်စာသင်ခန်းတစ်ခန်းသင်ခန်းစာတစ်ခုအတွက်ဆိုလို့ရှိရင်ကိုယ့်ရဲ့သင်ယူသူတွေကိုလမ်းညွှန်ပေးနိုင်အောင်လို့အတွက်သင်ခန်းစာပြင်ဆင်ရေးဆွဲထားတဲ့အစီအစဉ်တစ်ခုရှိနေရမယ်ပေါ့နော်ဆိုတော့အဲ့ထဲမှာဆိုလို့ရှိရင်ဘာတွေပါမလဲဆိုတော့ဘာသင်ခန်းစာအကြောင်းအရာတွေသင်ပါလဲပြီးတော့လို့ရှိရင်အဲ့ဒီသင်ခန်းစာကိုသင်ပြီးတဲ့အခါမှာဒီသင်ယူသူတွေအနေနဲ့ဘာတွေတက်မြောက်သွားမှာလဲဆိုတာကိုထည့်သွင်းပြီးရေးဖို့လိုတယ်အဲ့ဒီဘာတွေတက်မြောက်သွားမှာလဲဆိုတဲ့အရာတွေကကြတော့ကျွန်တော်သင်ယူမှုရည်ရွယ်ချက် learning objectives တွေဖြစ်မယ်ပေါ့နော်ပြီးတစ်ချိန်တည်းမှာပဲဘာတွေထည့်သွင်းပြီးရေးရမလဲဆိုတော့အဲ့ဒီသင်ခန်းစာရည်ရွယ်ချက်ကိုပေါက်မြောက်အောင်ထိရောက်အောင်လုပ်ဖို့အတွက်ဆိုလို့ရှိရင်ကျောင်းသားတွေကိုဘလို့အတွေ့အကြုံတွေဖန်တီးပေးမလဲဘလို့လုပ်ငန်းစဉ်တွေထည့်သွင်းပြီးအသုံးပြုမလဲဆိုတာတွေကိုလည်းထည့်ပြီးတော့ရေးဆွဲရပါမယ်ဒီတစ်ခုကကြတော့ assess ပါ assess ကကြတော့ဟိုသင်ယူမှုကိုအကဲဖြတ်ခြင်းပေါ့နော်ဆိုတော့ကျောင်းသူကျောင်းသားတွေဒီသင်ခန်းစာကနေပြီးတော့ဘာတွေတက်မြောက်သင်ယူတက်မြောက်သွားလဲဆိုတာကိုစစ်ဆေးအကဲဖြတ်တာပေါ့နော်ဆိုတော့အဲ့ဒီလိုလုပ်တဲ့နေရာမှာကျွန်တော်နီးလန်းမျိုးစုံနဲ့လုပ်လို့ရတယ်ဟိုမှာ survey web ဖြည့်ခိုင်းတာ assessment တွေassignment တွေလုပ်ခိုင်းတာအိမ်စာတွေပေးတာဒါမှမဟုတ်စာသင်ခန်းထဲမှာသူတို့ပါဝင်လှုပ်ဆောင်မှုတွေကိုဆရာဆရာမအနေနဲ့လေ့လာဆောင်ကြည့်နေတာအဲ့ဒါမျိုးတွေကလည်းအကဲဖြတ်တဲ့နီးလန်းတွေပဲပေါ့နော်ပြီးလို့ရှိရင်အဲ့ဒီလိုလုပ်နေတဲ့တစ်ချောင်းမှာဆရာဆရာမကနေပြီးတော့ကျောင်းသားတွေကို feedback တွေပေးနေမယ်ဒါဆိုလို့ရှိရင်လည်းအဲ့ဒီ feedback ပေးတာကလည်းဒီ assessment လုပ်တာရဲ့အစိတ်ပိုင်းတစ်ခုပဲပေါ့နော်အဲ့ဒါကကျဆရာမရောကျောင်းသားအတွက်ကောနှစ်ခုလုံးကောင်းတယ်ဆရာဆရာမအနေနဲ့လည်းကျောင်းသားတွေရဲ့တက်မြောက်မှုကိုတိုင်းတာနိုင်မယ်ကျောင်းသားတွေအနေနဲ့လည်းဒီသူတို့
ဖြစ်လာမဲ့တတ်မှတ်ထားတဲ့ရည်မှန်းချက်ကိုရောက်သွားအောင်ရည်ရွယ်ချက်ကိုရအောင်ဘာတွေဆက်လုပ်ရမလဲဆိုတာကိုသိနိုင်တယ်ပေါ့နော်ဟုတ်ဒါဒီတစ်ဆင့်ကကြတော့ teach ဒါ teach ကကြတော့သင်ကြားခြင်းပါသင်ကြားခြင်းကကြတော့ကိုယ့်ရဲ့စာသင်ခန်းထဲမှာဟိုစာကျောင်းသားကျောင်းသူတွေကိုသင်တဲ့အခါမှာစာသင်ခန်းထဲမှာသင်ယူမှုပုံစံအမျိုးမျိုးနဲ့ကျောင်းသားတွေလို့ရှိရင်စိတ်ဝင်စားမှုအမျိုးမျိုးနဲ့ကျောင်းသားတွေရောက်လာလိမ့်မယ်ပေါ့နော်ဆိုတော့အဲ့လိုသင်ယူဟန်မတူစိတ်ဝင်စားမှုမတူတဲ့ကျောင်းသားတွေကိုကိုက်ညီအောင်လို့ဘယ်လိုမျိုးလုပ်ငန်းစဉ်တွေတုံးပြီးတော့သင်ပါလဲအဲ့ဒီလုပ်ငန်းစဉ်တွေအမျိုးမျိုးတွေကိုဘယ်လိုပုံစံတွေနဲ့သင်ပါလဲဆိုတာကိုစဉ်းစားရတယ်ပေါ့နော်အဲ့ဒီအချိန်မှာပြီးတစ်ချိန်တည်းမှာပဲကိုယ့်ရဲ့စာသင်ခန်းထဲမှာဟိုကျောင်းသားတွေကဘာသာစကားကြောင့်ပဲဖြစ်စေသူတို့ရဲ့ဒီလူမျိုးဖြစ်တည်မှုကြားမဖြစ်တည်မှုမတန်ဆွမ်းမှုအဲ့လိုအခြေအနေဘယ်အခြေအနေမျိုးကြောင့်လဲမှဖယ်ထားခံရခြင်းအဲ့လိုနောက်ကျန်ရစ်ခဲ့မှုမရှိအောင်လို့ဆရာဆရာမအနေနဲ့စာသင်ခန်းထဲမှာစီစဉ်ထားဖို့လဲလိုပါတယ် So having gone over those 5 stages, I'd like you to now try to put them in the correct order. And the first stage of the cycle in green has already been done for you as identify needs. So what are the second, third, fourth, and fifth stages, in your opinion, based on what you have learned from Mote Oo? Take a minute to think. If you'd like, you can share your answer in the chat box. And in about 60 seconds, we will show you the correct order. ဟုတ်ဆိုတော့ခုနကနားထောင်တဲ့ပုံမှာအခြေခံပြီးတော့ပထမတစ်ဆင့်တင်ကြားခြင်းစက်ဝန်းရဲ့ပထမဆင့်က identify needs ပါအဲဆိုဒုတိယတတိယစတုဒ္ဓနဲ့ပစ္စမမှာဘာတွေလာမလဲအဖြေလေးတွေကို chat box ကနေထည့်ပြီးတော့ရေးပြပေးလို့ရပါတယ် Great. So I see a lot of answers in the chat box, a lot of correct answers. Here are the correct order of the teaching cycle. So the first thing that happens is the teacher identifies the needs of the students. The second stage, the teacher plans the course, the teacher plans their lessons, the teacher plans the activities and the learning objectives that they would like to use. In the third stage, the teacher teaches the lesson. In the fourth stage, the teacher assesses the learning of the students. And in the fifth stage, the teacher evaluates their experience of teaching and of assessing and of planning. They evaluate the preceding stages of the teaching cycle. And as you can see, it's a cycle. And so the stages begin again. And in the right-hand side, we have the list of the 5 modules that comprise the new teacher series. And you can see that the modules follow the order of the teaching cycle. And that's because we believe that it's really useful to think of teaching as an ongoing step-by-step sequence. ဒီမှာဆရာဆရာမတို့တွေ့နေရတာကြတော့ဟိုခုနကတော့ကအဖြေပေါ့နော်ဟိုဒီ chat box ထဲမှာလည်းအဖြေမှန်တွေအများကြီးထားတာတွေ့တယ်ဆိုတော့ပထမဆုံးတစ်ဆင့်ကကြတော့ဆရာဆရာမအနေနဲ့ကျောင်းသူကျောင်းသားကိုယ့်ရဲ့သင်ယူသူတွေရဲ့လိုအပ်ချက်တွေကိုဖော်ထုတ်မယ်ပြီးလို့ရှိရင်သင်ခန်းစာအစီအစဉ်ရေးဆွဲမယ်ပြီးစာသင်ခန်းထဲမှာသင်ကြားမယ်နောက်တစ်ဆင့်စာသင်ခန်းထဲမှာဟိုသင်ကြားထားတဲ့အကြောင်းအရာတွေကိုကျောင်းသားတွေဘယ်လောက်သင်ယူတတ်မြောက်မှုရှိလဲဆိုတာကိုအကဲဖြတ်မယ်ပြီးနောက်ဆုံးတစ်ဆင့်အနေနဲ့ဆရာဆရာမအနေနဲ့သူ့ရဲ့
တင်ကြားမှုအတွေ့အကြုံပြန်ပြီးတော့သုံးသပ်မယ်ပေါ့နော်။ဆိုတော့ဒီမှာတွေ့နေတာကြတော့ teaching cycle လို့ပြောတဲ့အတိုင်းစက်ဝိုင်းနဲ့လည်ပတ်နေတာပေါ့နော်။ဆိုတော့ဒီတစ်ဆင့်ပြီးတစ်ဆင့်သွားနေတယ်။အဲ့တစ်ဆင့်ပြီးတစ်ဆင့်ကလည်းချိတ်ဆက်မှုရှိနေတယ်။ဆိုတော့ဒီဘက်ချမ်းမှာကျွန်တော်တို့ TNT 1 2 3 4 5ဆိုပြီးတော့ရေးထားတာရှိတယ်။အဲ့ဒီ5စာအုပ်5အုပ်ပေါ့နော် module 5ခုကကြတော့ခုနတုန်းက teaching cycle ရဲ့အဆင့်5ဆင့်ပေါ်မှာအခြေခံပြီးတော့ရေးဆွဲထားတာဖြစ်ပါတယ်။ So what is the new teacher then? Well, it's a series of 5 modules. And as mentioned on the last slide, these modules follow the teaching cycle. Modules 1 and 2 on identifying needs and planning are available now as second editions in both English and Burmese. Module 3, teaching, and module 4, assessing learners, will release later this year in 2022 as second editions in English, and module 5, evaluating teaching, will release sometime next year as a first edition in English. The Myanmar second edition of modules 3 and 4 on teaching and on assessing learners will also release next year. ဆိုတော့ကျွန်တော်တို့ဒီမှာမေးထားတဲ့မိကွာကျတော့ the new teacher ပါလဲပေါ့နော်ဆိုတော့ the new teacher ကျတော့ကျွန်တော်တို့မဟုတ်ဦးကနေထုတ်ထားတဲ့TNT series လို့ခေါ်တယ်ပေါ့နော်စာအုပ်5အုပ်ပါတယ်အဲ့ဒီစာအုပ်5အုပ်ကကြတော့ခုနပထမ slide မှာပြောခဲ့တဲ့ teaching cycle ပေါ်မှာအခြေခံပြီးရေးထားတာပေါ့နော်စာအုပ်တစ်အုပ်ကို teaching cycle ရဲ့အဆင့်တစ်ဆင့်ချင်းစီအနေနဲ့ရေးထားတာပါအခုလောလောဆယ်တော့ကျွန်တော်တို့စီမှာဒီ module 1နဲ့2နဲ့ဖြစ်တဲ့လိုအပ်ချက်များဖော်ထုတ်သတ်မှတ်ခြင်းအစီအစဉ်ရေးဆွဲခြင်းပေါ့နော်အဲ့ဒါကမြန်မာလိုရောအင်္ဂလိပ်လိုရောဒုတိယအကြိမ်ပြင်ဆင်ထုတ်ဝေထားတာရှိနေပါပြီပြီး module 3နဲ့4နဲ့ကကြတော့teaching ပေါ့နော်တင်ကြားခြင်းရယ်ပြီးလို့ရှိရင်သင်ယူမှုအကဲဖြတ်ခြင်းရယ်အဲ့ဒါကကြတော့ဒုတိယအကြိမ်အင်္ဂလိပ်လိုပြီးနေပါပြီနောက်ဆုံး module 5ပေါ့နော်evaluating အဆင့်ကကြတော့ကျွန်တော်တို့ဒီ2023လောက်မှာအင်္ဂလိပ်လိုပထမဆုံးထွက်ပါမယ်ပြီးတော့ဒီခုနကတော့ပြောခဲ့တဲ့ module 3နဲ့4teaching နဲ့ assess ပေါ့နော်အဲ့ဒီနှစ်ခုကကြတော့ကျွန်တော်တို့2023မှာမြန်မာလိုထွက်တယ်ပေါ့နော်So the new teacher series has been written, edited, and revised by teams of experienced teachers from around the world, including teachers here in Myanmar. It's been written for teachers with different levels of experience. So this could be brand new teachers who have very little or no experience, or it could be teachers who have taught for several years or more and are looking to perhaps refresh themselves or learn new techniques that might help them in the classroom. It's also written for teachers who teach at almost every level. We focus more on the higher levels, so high school and tertiary education, but we also include middle school and elementary school examples. Unfortunately, we don't focus so much on young learners in the new teacher series, although we do believe that the module could be of use for teachers of young learners. One module is approximately 40 hours of training content, and it's adaptable based on needs and interests. So you can, of course, take one module and you can read it from front to back, or you might jump around based on what your interests and needs are. So you could use it for a 40-hour training, or you might adapt it if you only have a shorter amount of time and just choose the topics within a module that are useful for you. We believe that it's useful for pre-service teachers. We think it's useful for in-service training as well. We've also written it so it can be used independently as self-study, but also with other teachers in a community of practice as group study. So we think it's a very sort of flexible resource. ဆိုတော့ဒီကျွန်တော်တို့ဒီ the new teacher series ပေါ့နော်ဒီစာအုပ်တွေကကြတော့ဒီနိုင်ငံအရရက်ကဆရာဆရာမတွေကမြန်မာပြည်တွင်းထဲကရှိတဲ့ဆရာဆရာမတွေကသူတို့အတွေ့အကြုံကြီးရင်းတဲ့ဆရာဆရာမတွေကနေပြီးတော့ရေးထားတယ်ပြင်ဆင်ထားတယ်ပြန်ပြီးတော့ရေးထားတဲ့စာအုပ်မျိုးတွေပေါ့နော်ဒီ TNT ဒီ the new teacher ကဘယ်လိုဆရာဆရာမတွေအတွက်လဲဆိုလို့ရှိရင်ဆရာဆရာမအစုံလင်တော့ပေါ့နော်experience အများကြီးရှိတဲ့ဆရာဆရာမတွေက experience သိမရှိတဲ့ဆရာဆရာမတွေအတွက်တော့သုံးလို့ရတယ်
experience မရှိသေးတဲ့ဆရာဆရာမတွေသင်ကြားရေးအတွေ့အကြုံမရှိသေးတဲ့ဆရာဆရာမတွေအတွက်လည်းဒီကနေပြီးတော့အလွယ်တကူအသုံးပြုနိုင်တယ်အလွယ်တကူဖတ်ပြီးတော့အကြောင်းအရာအသစ်တွေကိုသင်ယူနိုင်တယ်လို့မျိုးအတွေ့အကြုံကြည့်ပြီးသားဆရာဆရာမတွေနဲ့အနေနဲ့လည်းကိုသိပြီးသားအကြောင်းအရာတွေတက်ပြီးသားကျွမ်းကျင်မှုတွေကိုပြန်ပြီးတော့ refresh လုပ်နိုင်တယ်မသိသေးတဲ့အကြောင်းအရာတွေကိုလည်းပြန်ပြီးတော့သင်ယူနိုင်တယ်ပေါ့နော်ဒီ module တစ်ခုကိုအစအဆုံးပေါ့နော်ခေါင်းစဉ်တိုင်းကိုတွားပြီးတော့သင်မယ်ဆိုလို့ရှိရင်တော့ဒီနိုင်ပေါင်း40စာသင်တန်းတစ်ခုအနေနဲ့ course တစ်ခုအနေနဲ့လုပ်လို့ရတယ်ဒါပေမဲ့တစ်ချိန်တည်းမှာပဲကိုယ့်ရဲ့လိုအပ်ချက်ပေါ်မှာမူတည်ပြီးတော့အမျိုးမျိုးပြုပြင်ပြောင်းလဲလို့ရတယ်ပေါ့နော်ဥပမာကိုလိုတာကဒီတချို့ခေါင်းစဉ်ပဲစာအုပ်တစ်အုပ်လုံးမဟုတ်ဘူးဆိုလို့ရှိရင်ဒီစာအုပ်ထဲကလိုအပ်တဲ့ခေါင်းစဉ်တွေကိုပဲရွေးပြီးတော့သင်တန်းလုပ်ပေးလို့ရတယ်ဒါဆရာဆရာမတွေလို့ပြောလိုက်တဲ့အခါမှာသင်တန်း pre-service ဆရာဆရာမတွေလား in-service ဆရာဆရာမတွေလားပြီးလို့ရတယ်ဒါမှမဟုတ်သင်တန်းလို့မဟုတ်ဘဲနဲ့ကိုတယောက်တည်း self study လုပ်ဖို့အတွက်ယူပြီးတော့သုံးတာဆိုလို့ရှိရင်လည်းသုံးလို့အဆင်ပြေတယ်ဒါမှမဟုတ်ကိုယ့်ရဲ့ဆရာဆရာမအတိုင်းဝိုင်းလေးထဲမှာအတူတူလေ့လာဖို့အတွက်ဒီစာအုပ်တစ်အုပ်ကိုထားတယ်ဒီစာအုပ်ကိုသွားပြီးတော့အတူတူလေ့လာကြတယ်ဆိုလို့ရှိရင်လည်းရပါတယ် And I'd just like to highlight before moving on to the next slide. So one module is approximately 40 hours and there are 5 modules total. So when you take all of the modules together, it's quite a lengthy teacher training course. But like we said, you can take bits and pieces, the different topics that interest you and focus on those. ဆိုတော့ဒီမှာနောက်တစ်ခုထပ်ပြောသွားတာကြတော့ဒီနိုင်ပေါင်း40ဆိုတာကကျွန်တော်တို့စာအုပ်တအုပ်စာပေါ့နော်စာအုပ်တအုပ်ဆိုတာကခုနကတော့ခေါင်းစဉ်တစ်ခုစာတော့စုစုပေါင်းစာအုပ်5အုပ်ရှိတယ်ဆိုတော့ဒီစာအုပ်အားလုံးကိုခေါင်းစဉ်တွေအားလုံးယူပြီးတော့သင်တန်းတစ်ခုလုပ်မယ်ဆိုလို့ရှိရင်အချိန်အများကြီးဖြစ်တဲ့ teacher training course တစ်ခုဖြစ်သွားလိမ့်မယ်ပေါ့နော်ဒါပေမဲ့ပြောခဲ့တဲ့အတိုင်းပဲဒီတွေကနေပြီးတော့လိုတလောက်ကိုပဲထုတ်နှုတ်ပြီးတော့သင်တန်းလုပ်တယ်ဆိုလို့ရှိရင်လည်းရပါတယ် So how has the resource been written? Well, the experienced teachers that have contributed to the modules, the 5 modules, the new teacher series, have drawn on different pedagogical concepts, influences, and motivations, which you can see in the diagram on the left for the 5 books on the right. And so things that we've prioritized include experiential learning, learning from experiences that you've already had, and putting you in a position to have new experiences, reflect on those, and learn from those. We also promote creative thinking, so solving problems, for example, making new things, whether that's a new resource to use in your classroom, a new lesson plan, or trying new teaching methods. We also believe in scaffolding. So we want to teach things in a step-by-step manner so that they gradually get more difficult and you gradually take more experience as you're learning how to teach and how to use the different topics in each resource. We also strongly believe in collaborative learning. So we have quite a lot of group activities in the resources, opportunities to talk with other teachers, to in some of the books you read about ideas that other teachers have. So we really want teachers to learn from each other as much as possible. And then finally, of course, we strongly believe in critical thinking. So a lot of the resources will use Bloom's taxonomy, for example, to lead you from lower order thinking to higher order thinking as you're learning about teaching. ဒီစာအုပ်5အုပ်ကိုကျွန်တော်တို့ရေးတဲ့ဒီဆရာဆရာမတွေပေါ့နော်ရေးထားတဲ့အခါမှာအသုံးပြုတဲ့ဒီသင်ကြားရေးဆိုင်ရာအလေးထားတစ်ခုသင်ကြားရေးဆိုင်ရာအယူတစ်ခုကကြတော့ဒီဘက်မှာပြထားတဲ့စက်ဝိုင်းပုံလေးပေါ့နော်အဲ့ဒါကကြတော့ကျွန်တော်တို့ဒီသင်ကြားရေးနဲ့ပတ်သက်တဲ့စာအုပ်တွေကိုရေးတဲ့အခါမှာဒီစကားလုံးတွေကိုကျွန်တော်တို့စံတန်ဖိုးထားပြီးတော့ရေးတယ်ပေါ့နော်ဒီစကားလုံးတွေကအရေးကြီးတယ်လို့ထင်ပြီးတော့ရေးထားတာပါတဲ့ပထမတစ်ခုကကြတော့ experiential learning ပေါ့နော်အတွေ့အကြုံကနေပြီးတော့သင်ယူခြင်းဆိုတဲ့အယူအဆလေးပေါ့နော်ဒါစာအုပ်ထဲမှာဆိုလို့ရှိရင်ဆရာဆရာမတွေအတွက်ကိုအရင်တော့ကရှိခဲ့တဲ့အတွေ့အကြုံတွေကိုပြန်ပြီးသုံးသပ်မယ်ပြီးတော့မှအဲ့ဒီပုံမှန်မူတည်ပြီးတော့အတွေ့အကြုံအသစ်တွေကိုပြန်ပေးတဲ့လုပ်ငန်းစဉ်တွေပါတယ်ပြီးနောက်တစ်ခုကကြတော့ creative thinking ပေါ့နော်ဆရာဆရာမတွေအနေနဲ့သင်ကြားတဲ့အခါမှာနည်းလမ်းအသစ်တွေပုံစံအသစ်တွေနဲ့စဉ်းစားပြီးတော့သင်နိုင်အောင်လို့တီထွင်မှုတွေပြန်ဆင်းဖန်တီးမှုတွေလုပ်နိုင်အောင်လို့လေ့ကျင့်ပေးတဲ့လုပ်ငန်းစဉ်တွေလည်းပါတယ်ပြီးတော့နောက်တစ်ခုကကြတော့ scaffolding ပေါ့နော် scaffolding
scaffolding မှာကြတော့ကျွန်တော်တို့သင်ခန်းစာတွေကိုတစ်ခုနဲ့တစ်ခုအဆင့်ဆင့်တွေသင်ကြားတဲ့အခါမှာတစ်ဆင့်ပြီးတစ်ဆင့်ချိတ်ဆက်မှုရှိနေမယ်နောက်တစ်ဆင့်ကိုမသွားခင်မှာရှေ့တစ်ဆင့်ကိုပို့ပြီးတော့တက်ကြွနားလဲအောင်လို့လေ့ကျင့်ပေးတဲ့လေ့ကျင့်မှုတွေလုပ်ပြီးတော့မှအဆင့်ဆင့်ချိတ်ဆက်ပေးတဲ့ပုံစံမျိုးတွေလုပ်တာလည်းပါတယ်ဒီနောက်တစ်ခါကျတော့ collaborative learning ပေါ့နော်ဆိုတော့အဲ့ဒါကကြတော့ဒီစာအုပ်တွေကိုကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့အဖွဲ့လိုက်ဆွေးနွေးရတာတွေအဖွဲ့လိုက်လှုပ်ဆောင်ရတဲ့လုပ်ငန်းစဉ်တွေပါပါတယ်ဆိုတော့အဲ့ဒါတွေကကြတော့ပူပေါင်းဆောင်ရွက်မှုတွေပူပေါင်းလေ့လာမှုတွေကိုအထောက်ပံ့ပေးထားတဲ့လုပ်ငန်းစဉ်တွေပါနောက်ဆုံးတစ်ခုဒီမှာတွေ့ရတာကကြတော့ critical thinking ပေါ့နော်ဆိုတော့ဒီဝေဖန်ပိုင်းခြားတွေးတောခြင်းဆိုတဲ့စကားလုံးကိုကျွန်တော်တို့အထောက်ပံ့ပေးနိုင်ဖို့ဆိုလို့ရှိရင်စာအုပ်ထဲမှာ Bloom's taxonomy ရဲ့ဒီစဉ်းစားမှုအဆင့်တွေပေါ့နော် level တွေကိုသုံးထားတာရှိတယ်ဆိုတော့level အနှိမ်ကနေပြီးတော့ level အမြင့်ထိဘယ်လိုရအောင်သွားမလဲဆိုတာလေးတွေကိုလည်းအသုံးချရှင်းပြထားတဲ့အပိုင်းလေးတွေပါပါတယ် So as mentioned, there are 5 modules in the series. In general, we would recommend you go from module 1 to module 2 to 3 to 4 and then finish with 5 to follow those 5 stages of the teaching cycle. But if you're a more experienced teacher, you might jump around based on the things that you want to learn more about. So if you're an experienced teacher, you might decide that you want to focus on what happens in the classroom, in which case you might find TNT3 on teaching to be the most useful. So we recommend following them step by step, but if you're a more experienced, more comfortable teacher, you might jump around a little bit. So TNT1, which is on the screen right now, is the first in the series, Identifying Needs. It focuses on how teachers can learn about the expectations, the motivations, the needs of their students. It includes things such as learning preferences, motivation, inclusive education, classroom culture, and how to conduct a needs assessment. ဆိုတော့ဒီကျွန်တော်တို့ TNT ပေါ့နော် the new teacher မှာစာအုပ်5အုပ်ရှိတယ်လို့ပြောခဲ့ပါတယ်စာအုပ်5အုပ်ကလည်းကျွန်တော်တို့သင်ကြားခြင်းစက်ဝန်းကိုအခြေခံပြီးတော့သွားတာပေါ့နော်အဲ့တော့ကျွန်တော်တို့သုံးချင်တယ်ဆိုလို့ရှိရင်ဒီစာအုပ်5အုပ်ကိုအစင်လိုက်သွားလို့ရတယ်အရင်ဆုံးmodule 1ကို3 2 3 4 5ပေါ့နော်အစင်လိုက်သွားခြင်းလည်းရတယ်ဒါမှမဟုတ်ကိုယ့်ရဲ့အတွေ့အကြုံပေါ်မှာအခြေခံပြီးတော့ကိုကဘယ်ဟာပို့လို့အပ်တာလဲပေါ့နော်ဒီအကဲဖြတ်ခြင်းပိုင်းကိုပို့လို့အပ်တာဆိုလို့ရှိရင်လည်းအကဲဖြတ်ခြင်းပိုင်းကိုအရင်သုံးတာမျိုးဒီဒါမှမဟုတ်တီချင်းပိုင်းကိုလိုတာဆိုလို့ရှိရင်တီစာအုပ်ကိုသုံးတာမျိုးစသဖြင့်ကိုလိုအပ်တဲ့ဟာပေါ်မှာမူတည်ပြီးတော့လည်းရွေးချယ်ပြီးသုံးလို့ရတယ်ဒါပေမဲ့ခုနကတော့သူ့အနေနဲ့ပို့ပြီးတော့တိုက်တွန်းလိုတာကြတော့ဒီအစင်လိုက်သွားတယ်ဆိုလို့ရှိရင်ကောင်းပါတယ်တဲ့ဆိုတော့ဒီမှာပေးထားတဲ့ဟာကြတော့ module 1ပေါ့နော် identifying needs လိုအပ်ချက်တွေကိုသတ်မှတ်ဖော်ထုတ်ခြင်းထဲမှာပါစာအုပ်ပေါ့နော်ဒီထဲမှာဆိုလို့ရှိရင်ကျွန်တော်တို့ဒီတင်ယူမှုဖြစ်ပေါ်လာပုံတွေပြီးလို့ရှိရင်ကျောင်းသားတွေရဲ့လိုအပ်ချက်တွေပေါ့နော်လိုအပ်ချက်တွေလို့ပြောတဲ့အခါမှာသူတို့ရဲ့တင်ယူမှုပုံစံတွေကဘာတွေလဲသူတို့ရဲ့စိတ်ဝင်စားမှုတွေအနောက်ကစိတ်ဆော်မှုတွန်းအားတွေကဘာတွေလဲဆိုတာကိုဒီထဲမှာလေ့လာတာမျိုးတွေရှိတယ်ပြီးလို့ရှိရင်စာသင်ခန်းထဲမှာကျောင်းသူကျောင်းသားတွေအားလုံးအကျုံးဝင်ပါဝင်နိုင်အောင်ဘယ်လိုမျိုးတွေလှုပ်ဆောင်ပေးမလဲဆိုတဲ့ဟာတွေကိုလည်းဒီထဲမှာထည့်ရေးထားပါတယ် Module 2 covers planning. You can see the 5 chapter titles on the right-hand side. And some of the topics that are included in Module 2 include Bloom's taxonomy and how we can use Bloom's taxonomy for learning objectives, creating course plans and timetables, 5 stages that we can use to construct a lesson plan, tips for how to adapt a course book, tips for how to create resources that you can use in your classroom. ဆိုတော့ဒီပါကြတော့နောက်တစ်ခုကကြတော့ module 2ပေါ့နော် module 2ကကြတော့ planning သင်ခန်းစာအစီအစဉ်ရေးဆွဲခြင်းပါဒီဘက်မှာပေးထားတဲ့1 2 3 4ကကြတော့ဒီစာအုပ်ထဲမှာပါမဲ့ခေါင်းစဉ်ကြီးတွေပေါ့နော်ဒါဒီထဲမှာဘယ်လိုပုံစံမျိုးတွေပါမလဲဆိုလို့ရှိရင်သင်ကြားဒီ course တွေplan တဲ့အခါမှာဘယ်လိုမျိုးတွေစီစဉ်ရေးဆွဲမလဲပြီးလို့ရှိရင် Bloom's taxonomy ရဲ့စဉ်းစားမှုအဆင့်တွေအဲ့ဒါတွေကို thinking level တွေကိုဘယ်လိုမျိုးပြထားလဲပြီးလို့ရှိရင်ကျွန်တော်တို့ကိုမှရှိနေပြီးသား course book တွေကိုဘယ်လိုမျိုးပြန်ပြီးတော့အသုံးချမလဲပြီးလိုအပ်တဲ့ resource တွေကိုဘယ်လိုမျိုးအသုံးချမလဲဆိုတဲ့အကြံပြုချက်လေးတွေပါလေးလည်းပါပါတယ် Module 3 covers teaching. You can see the contents to the right. Some of the topics that are included are rules,
creating rules, creating routines, using discipline for classroom management, how to present information using the whiteboard and graphic organizers, how to ask questions, different types of questions you can ask your students while teaching, how to give feedback to your students, how you can arrange the classroom, how you can group students, and also differentiation. ဆိုတော့နောက်ထပ်တစ်အုပ်ထဲမှာ module 3ကတော့ကြတော့ teaching ပေါ့နော်ဆိုတော့ teaching ကြတော့စာသင်ခန်းထဲမှာသင်ကြားရတဲ့အခါမှာအသုံးပြုလို့ရတဲ့နည်းလမ်းတွေကိုစုပြီးတော့ရေးပြထားတဲ့စာအုပ်ကလေးပါဒီမှာဘယ်လိုပုံစံမျိုးတွေပါမလဲဆိုလို့ရှိရင်စီမီစီကန်းတွေချမှတ်ထားတော့စာသင်ခန်းတွေအလေးအထားတွေကိုဘယ်လိုမျိုးလုပ်မလဲပေါ့နော်ပြီးလို့ရှိရင်နောက်တစ်ခုကကြတော့ကျောင်းသားတွေကိုမေးခွန်းတွေဘယ်လိုမေးမလဲစာသင်ခန်းထဲမှာကျောင်းသားတွေပါဝင်လာအောင်ပြောဆိုလာအောင်လို့ဘယ်လိုမေးခွန်းတွေမေးမလဲပြီးလို့ရှိရင်ကိုကအကြောင်းအရာအသစ်တစ်ခုကိုကျောင်းသားတွေကိုတင်ပြတော့မဲ့အခါမှာဘယ်လိုမျိုးတွေဘယ်လိုပုံစံတွေနဲ့တင်ပြမလဲ whiteboard တွေဘယ်လိုသုံးမလဲစသဖြင့်ပြီးရင်ကျောင်းသားတွေစီကထွက်လာတဲ့အဖြေတွေပေါ်မှာကျောင်းသားတွေရဲ့လှုပ်ဆောင်မှုပေါ်မှာ feedback တွေဘယ်လိုပေးမလဲဆိုတာမျိုးတွေကိုလည်းထည့်သွင်းရေးသားထားပါတယ် Module 4 is on assessing learners. You can see the contents to the right, of course. Some of the topics included in those contents are how to make your assessments practical, reliable, and valid, how to create open tasks using rubrics, how to create closed tasks such as multiple choice, fill in the blank, how to use projects to assess your students, how to assess participation, how to create tests for your students to take, and finally, how to create an assessment system that you can use throughout your course to give your students grades. နောက်ထပ်တစ်ခုဒီမှာတွေ့ရတာကကြတော့ module 4 assessing learner ပေါ့နော်သင်ယူသူတွေရဲ့တက်မြောက်မှုသင်ယူမှုကိုအကဲဖြတ်ခြင်းပါဆိုတော့ဒီထဲမှာဘယ်လိုပုံစံမျိုးတွေပါမလဲဆိုလို့ရှိရင်ချစ်စမတို့ဒီကျောင်းသားတွေရဲ့သင်ယူမှုကိုအကဲဖြတ်ဖို့အတွက်လုပ်ငန်းစဉ်တွေဆောင်ရွက်တဲ့အခါမှာ test တွေပြင်ဆင်တဲ့အခါမှာအဲ့ဒီအရာတွေကဘယ်လိုမျိုးလက်တွေ့ကြအောင်လုပ်ရမလဲဒီဘယ်လိုမျိုး reliable ဖြစ်အောင်လုပ်မလဲဘယ်လိုမျိုးကြိုးကြောင်းစီလျော်အောင်လုပ်မလဲဆိုတဲ့အကြောင်းအရာတွေဒီထဲမှာထည့်သွင်းရေးသားပေးထားပါတယ်ပြီးလို့ရှိရင်ဒီ assessment လုပ်တဲ့ပုံစံတွေအမျိုးမျိုးရှိရပေါ့နော်အဲ့ထဲမှာမှအဲ့လိုဒီအမေခွန်းတွေဘယ်လိုဖန်တီးမလဲ project တွေကိုဘယ်လိုမျိုးလုပ်ဆောင်မလဲပြီးအဲ့ project တွေကိုပြန်ပြီးတော့စစ်ဆေးတဲ့အခါမှာဘယ်လိုမျိုးတွေစစ်ဆေးမလဲစသဖြင့်ပြီးလို့ရှိရင်စာမေးပွဲတွေကိုဘယ်လိုစစ်မလဲစာမေးပွဲတွေကိုအမှတ်ဘယ်လိုပေးမလဲစတာတွေလည်းပါပါတယ်ပြီးနောက်ဆုံးတစ်ခုအနေနဲ့ကြတော့ကိုတစ်နှစ်လုံးစတင်နေတဲ့တစ်လျှောက်လုံးမှာအသုံးပြုနိုင်မဲ့ assessment system တွေကိုဘယ်လိုမျိုးဖန်တီးထားမလဲဆိုတာမျိုးလည်းပါပါတယ် And the final module covers evaluating teaching. And again, this module will come out next year. It covers themes related to continuous professional development. So how teachers can always sort of be improving at what they do and how they do it. It covers topics such as using experiential learning to learn from your own experience as a teacher, evaluations that can be given to students so you can get feedback from your students, how to create communities of practice at your school, how to create communities of practice with your colleagues, and finally, how to use tools such as teacher portfolios. ဆိုတော့ဒီမှာနောက်ဆုံးတအုပ်ကကြတော့ကျွန်တော်တို့ evaluating teaching ပေါ့နော်ဆရာဆရာမတွေရဲ့အနေနဲ့ကိုယ့်ရဲ့သင်ကြားမှုအတွေ့အကြုံပေါ်မှာပြန်ပြီးတော့သုံးသပ်တဲ့အပိုင်းမှာဆိုတော့ဒီထဲမှာကြတော့ဘယ်လိုပုံစံမျိုးတွေပါမလဲဆိုတော့ဆရာဆရာမတွေအနေနဲ့စဉ်ဆက်မပြတ်သင်ယူနေနိုင်အောင်လို့သူတို့ရဲ့သင်ကြားမှုပုံစံပေါ်မှာစဉ်ဆက်မပြတ်တိုးတက်အောင်လို့လုပ်နေနိုင်ဖို့အတွက်ဘယ်လိုနည်းလမ်းတွေသုံးမလဲပေါ့နော်ပြီးလို့ရှိရင်ဒီကျောင်းသားတွေစီကနေပြီးတော့ feedback တွေဘယ်လိုရယူမလဲပြီးလို့ရှိရင်ကိုယ့်ရဲ့စာသင်ကြားမှာပဲဖြစ်ဖြစ်ကိုယ့်ရဲ့လုပ်ဖော်ကိုင်ဘက်တွေအချင်းချင်းကြားမှာပဲဖြစ်ဖြစ်ဘယ်လိုနည်းလမ်းတွေဘယ်လိုစနစ်တွေသုံးပြီးတော့အချင်းချင်း feedback ပေးတာတွေအကြံပြုချက်ရယူတာတွေလုပ်ကြမလဲဆိုတဲ့ဟာတွေလည်းဒီထဲမှာပါပါတယ် So I'd like to quickly go over how the new teacher modules are organized. Each module is organized in a similar way. So when you pick up the resource, when you open it up, you'll see a table of contents. You'll notice that we have chapters. So TNT2 has 5 chapters. And then underneath the chapters,
we have sections, and these sections cover in more detail topics related to the theme of each chapter. ဆိုတော့အခုကျွန်တော်တို့ဒီစာအုပ်တွေကိုဘယ်လိုမျိုးအစီအစဉ်ချပြီးတော့ရေးဆွဲထားလဲဆိုတာလေးကိုလည်းတစ်ချက်လောက်ပြပြချင်ပါတယ်။ဆိုတော့လက်ထဲမှာစာအုပ်ရှင်နေတော့ကောင်းတယ်ပေါ့နော်။ဒါပေမဲ့အခုမရှိရင်တော့ဒီတိုင်းလေးပဲစဉ်းစားလိုက်ကြည့်လို့ရတယ်ကျွန်တော်တို့စာအုပ်ကိုဖွင့်လိုက်ပြီဆိုလို့ရှိရင်အရင်ဆုံးမှာတိကာရှိမယ်။အဲ့ဒီမှာတိကာမှာဆိုလို့ရှိရင်ဒီစာအုပ်တစ်အုပ်ချင်းစီမှာပါမယ် module ထဲမှာပါမယ်ခေါင်းစဉ်ကြီးတွေပါမယ် chapter လိုက်ပါမယ်။အဲ့ဒီ chapter တွေရဲ့အောက်မှာမှခေါင်းစဉ်ခွဲလေးတွေပေါ့နော်။အဲ့ဒါလေးတွေပါပါလိမ့်မယ်။ Each module has its own themes. These themes run throughout the entirety of the module. So TNT2 has its module themes and main ideas. And also we have knowledge, skills, and reflection goals and objectives for each module. The knowledge goals relate to what kind of topics, what kind of content you will learn about during the module. Skills refer to the skills, the abilities, the competencies that you will learn, practice, and improve. And finally, reflection refers to different things that you will be asked to think about. These might relate to certain values that you have as a teacher, experiences that you've had as a teacher, and attitudes and beliefs that you hold as a teacher. ဆိုတော့နောက်ထပ်တစ်ခုဒီစာအုပ်ထဲမှာပါမဲ့section တစ်ခုကကြတော့ဒီ module တိုင်းမှာဆိုလို့ရှိရင်အဲ့ဒီ module ရဲ့အဓိကအကြောင်းအရာနဲ့ပဲရပါလဲပြီးလို့ရှိရင်ဒီ module ရဲ့ main idea တွေကပါလဲဆိုတာကိုရေးပြထားတဲ့အပိုင်းလေးတစ်ပိုင်းပါပါလိမ့်မယ်ပြီးရင်နောက်ထပ်တစ်ပိုင်းကကြတော့ဒီသင်ယူမှုရည်ရွယ်ချက်တွေပေါ့နော်ဒီ module အပြီးမှာဆရာမတွေအနေနဲ့ဘယ်လိုမျိုးအသိတွေရသွားမလဲဘယ်လိုတက်ကြွမှုတွေတက်မြောက်သွားမလဲပြီးလို့ရှိရင်ဘယ်အကြောင်းအရာတွေကိုပြန်ပြီးသုံးသပ်သွားမလဲဆိုတာတွေကိုလည်းပါပါတယ်ဥပမာအသိလို့ knowledge လို့ပြောလိုက်တဲ့အခါမှာဒီစာအုပ်ထဲကအကြောင်းအရာတွေခေါင်းစဉ်တွေကိုဆရာမတွေနဲ့သိသွားတာနားလည်သွားတာလို့ရှိရင် skills လို့ပြောလိုက်တဲ့အခါမှာတက်ကြွမှုတွေပေါ့နော်ကျွန်တော်တို့ဒီမှာလေ့ကျင့်မှုတွေအများကြီးလုပ်မယ်အဲ့လေ့ကျင့်မှုတွေကနေပြီးတော့ဆရာမတွေဘာတွေပိုတိုးတက်သွားလဲဘာတွေပိုလုပ်တက်သွားလဲအဲ့ဒါတွေပုံမှန်မူတည်တယ်နောက်တစ်ခုကကြတော့ဒီပြန်လည်သုံးသပ်ခြင်းအပိုင်းမှာကြတော့ဆရာမတွေအနေနဲ့ကိုယ့်ရဲ့သင်ကြားမှုအတွေ့အကြုံပေါ်မှာပြန်ပြီးတော့သုံးသပ်ရတဲ့အပိုင်းတွေကိုယ့်ရဲ့အရင်တော့ရှိခဲ့တဲ့အယူအဆတွေယုံကြည်ချက်တွေသင်ကြားမှုနဲ့ပတ်သက်တဲ့ယုံကြည်ချက်တွေအတူယူဆတွေမှာပြန်ပြီးတော့သုံးသပ်ရတဲ့ဟာတွေလည်းပါပါတယ် Each module is also aligned to two different competency frameworks. It's aligned to the ASEAN teacher competency standards and also aligned to Myanmar's own teacher competency standards framework. So as you learn content with each TNT module, you're also learning competencies, you're gaining competencies that relate to the regional ASEAN framework and the national Myanmar framework. ဟုတ်ဆိုတော့ကျွန်တော်တို့ဒီဆရာဆရာမတွေနဲ့ပတ်သက်ပြီးတော့ဒီဆရာဆရာမတွေအတွက်တက်ကြွမှုစံသတ်မှတ်ချက်တွေဆိုတာရှိရပေါ့နော်အဲ့ဒါကကျွန်တော်တို့မြန်မာနိုင်ငံအတွင်းမှာလည်းရှိသလိုဒီ data အတွင်းအာဆီယံ data အတွင်းမှာလည်းအဲ့လိုမျိုးချမှတ်ထားတာတွေရှိပါတယ်ဆိုတော့ကျွန်တော်တို့ဒီ TNT စာအုပ်တွေကိုရေးတဲ့အခါမှာအဲ့ဒီသတ်မှတ်ထားတဲ့ဒီတက်ကြွမှုစံသတ်မှတ်ချက်တွေနဲ့အညီကိုက်ညီအောင်လို့ရေးဆွဲထားပါတယ်အဲ့တော့ဒီစာအုပ်ကိုသုံးနေတဲ့တစ်လျှောက်မှာဒီအာဆီယံထဲမှာရေးထားတဲ့ဒီတက်ကြွမှုစံသတ်မှတ်ချက်တွေဒါမှမဟုတ်မြန်မာနိုင်ငံထဲမှာရှိနေတဲ့တက်ကြွမှုစံသတ်မှတ်ချက်တွေကိုလည်းပြန်ပြီးတော့သုံးသပ်မိသွားပါလိမ့်မယ် Each chapter opens with chapter learning objectives as well as a glossary in the English versions translating technical terms in English to those words in Burmese. ဆိုတော့ကျွန်တော်တို့ဒီ module တစ်ခုတိုင်းစီကနေပြီးတော့ chapter တစ်ခုစီကိုလှန်လိုက်ပြီးဆိုလို့ရှိရင်အဲ့ဒီ chapter တစ်ခုချင်းစီရဲ့ရည်ရွယ်ချက်ပေါ့နော်ဆိုတော့ဒီ chapter တွေကလုပ်ငန်းစဉ်တွေလုပ်ပြီးသွားတဲ့အခါမှာအကြောင်းအရာတွေဆွေးနွေးသွားပြီးတဲ့အခါမှာဆရာဆရာမတွေဗာတက်မြောက်သွားရမယ်ဆိုတဲ့ objective တွေပါတယ်ပြီးရင် glossary ကကြတော့ဆရာဆရာမတွေအတွက်အသစ်ဖြစ်နေနိုင်တဲ့စကားလုံးတွေကိုမြန်မာလိုရေးပြထားတဲ့အပိုင်းလည်းပါပါတယ် Each section will present new content as body text. So this is an example of how we present information relating to how to write good learning objectives. So the new information for you to take away is presented as body text within each section.
ကျွန်တော်တို့ဒီ chapter အောက်မှာရှိတဲ့အပိုင်းခွဲတစ်ခုစီပေါ့နော်အဲ့ဒီအပိုင်းခွဲတစ်ခုစီအတွက်ဆိုလို့ရှိရင်ကျွန်တော်တို့အတိကတင်ပြခြင်းတဲ့အကြောင်းအရာစာပိုက်ပါလိမ့်မယ်ပေါ့နော်ဆိုတော့အဲ့ဒီစာပိုက်ကကြတော့ဒီခေါင်းစဉ်ခွဲအောက်ကခေါင်းစဉ်ခွဲနဲ့သက်ဆိုင်တဲ့အကြောင်းအရာအသစ်ကိုရှင်းပြထားတဲ့စာပိုက်ဖြစ်ပါလိမ့်မယ်အခုဒီမှာပြထားတာတော့နမူနာတစ်ခုပေါ့နော် We have different types of tasks for you to practice what you were learning. One type of task are previews. Previews get you thinking and talking about the topic of each section, and they activate your prior knowledge of the topic. ဆိုတော့ဒီစာအုပ်တွေထဲမှာဟိုကျွန်တော်တို့ဒီလုပ်ငန်းစဉ်အမျိုးအစားလေးတွေရှိရပေါ့နော်ဆိုတော့အဲ့လုပ်ငန်းစဉ်အမျိုးအစားတွေတစ်ခုကကြတော့ preview ပေါ့နော်ဟိုကျွန်တော်တို့မြန်မာလိုဆိုရင်အကြိုသင်ခန်းစာလို့ခေါ်ပါတယ်ဆိုတော့အကြိုသင်ခန်းစာတွေကိုလုပ်လိုက်ခြင်းအပြင်ဒီဆရာဆရာမအနေနဲ့ဒီတင်မဲ့အသိရမဲ့အကြောင်းအရာကိုစပြီးတော့စဉ်းစားမိလာမယ်ပြီးရင်ဟိုနောက်ခံဗဟုသုတတွေကိုလည်းဟိုစဉ်းစားဖော်ထုတ်ပြီးသားဖြစ်သွားလိမ့်မယ်ပေါ့နော် Another type of tasks are exercises. Exercises are used to check your understanding of the ideas, the key content in each section. နောက်ထပ်လုပ်ငန်းစဉ်တစ်ခုကကြတော့ exercise ပေါ့နော်ဆိုတော့လေ့ကျင့်ခန်းတွေကကြတော့ခုနကအသိရလိုက်တဲ့အကြောင်းအရာတွေကိုဘယ်လောက်ထိနားလည်လဲအဲ့ဒီအကြောင်းအရာတွေကအဓိကmain point တွေကိုဘယ်လောက်ထိနားလည်လဲဆိုတာကိုဟိုစစ်ဆေးတဲ့လေ့ကျင့်ပေးတဲ့လုပ်ငန်းစဉ်မှာအဲ့ဒါကို exercise တွေလို့ခေါ်ပါတယ်အဲ့ဒါတွေလည်းပါပါတယ် Activities are designed to help develop the skills that are necessary for best practice in learner-centered pedagogy. And so they often give you the opportunity to really implement, to apply, to practice what you're learning. နောက်ထပ်တစ်မျိုးကကြတော့ activities ပေါ့နော်ဟိုလုပ်ငန်းစဉ်တွေအဲ့ဒီလုပ်ငန်းစဉ်တွေကကြတော့ကျွန်တော်တို့ဟိုသင်ယူသူဗဟိုပြုတင်ကြားရေးမှာသုံးနိုင်တဲ့ဟိုနီလန်ကောင်းတွေပေါ့နော်ဆိုတော့အဲ့လိုနီလန်ကောင်းတွေကိုအသုံးပြုဖို့အတွက်လိုအပ်တဲ့ skills တွေကျွမ်းကျင်မှုတွေကိုလေ့ကျင့်ပေးတဲ့အရာတွေပါဖြစ်ပါတယ်အဲ့ဒီလုပ်ငန်းစဉ် activities တွေလည်းကျွန်တော်တို့ဒီစာအုပ်ထဲမှာပါပါတယ် Discussions really engage with collaborative learning. They give you the opportunity to share your experiences and your ideas about the topics you're learning. နောက်ထပ်တစ်ခုကကြတော့ discussion မှာဆိုလို့ရှိရင်ဆရာဆရာမတွေအနေနဲ့ကိုယ့်ရဲ့သင်ကြားမှုအတွေ့အကြုံတွေကိုယ့်ရဲ့ကိုယ်ပိုင် ideas တွေအယူအဆတွေကိုဒီမှာတဦးနဲ့တဦးမျှဝေပြီးတော့ပြောဆိုလို့ရပါတယ် And then finally, reflections are more of an individual experience. They ask you to think about your own teaching and learning and what you've been learning within each module. ဆိုတော့နောက်ဆုံးတစ်ခုကကြတော့ reflection ပေါ့နော်ဟိုဆိုပြန်လဲသုံးသပ်ခြင်းအပိုင်းပေါ့နော်ဆိုတော့ပြန်လဲသုံးသပ်ခြင်းအပိုင်းကကြတော့ဟိုကိုယ့်ရဲ့ဟိုတယောက်တည်းလုပ်ရတဲ့လုပ်ငန်းစဉ်မျိုးပို့ဖြစ်သွားပြီဒီမှာဆိုလို့ရှိရင်ဆရာဆရာမတွေနဲ့ကိုယ့်ရဲ့သင်ကြားမှုသင်ယူမှုပေါ်မှာပြန်ပြီးတော့သုံးသပ်နေရတာဖြစ်ပါလိမ့်မယ် Each chapter ends with a summary which synthesizes the main ideas from the sections within the chapter. chapter တစ်ခုစီတိုင်းမှာဆိုလို့ရှိရင် chapter ရဲ့အဆုံးမှာဒီ chapter ထဲမှာပါဝင်တဲ့အဓိကအကြောင်းအရာတွေကိုဟိုစ highlight လုပ်ပေးထားတဲ့ section လေးတစ်ခုပါပါတယ်အဲ့ဒါကြတော့ summary ပါဆိုတော့ဒီသင်ခန်းစာအကြောင်းအရာဒီ chapter တွေကပြောသွားတဲ့အဓိကအကြောင်းအရာတွေကိုအကျဉ်းချုပ်ရေးပေးထားတာပါ And each module also ends with a final project. So again, there are 5 modules. So there are 5 final projects, one in each module. This final project asks you to take the different, the knowledge, the skills that you've acquired throughout the module and apply them to a large project. For example, in module 2, which covers planning, you're asked to create and deliver a lesson plan. ဆိုတော့ကျွန်တော်တို့စာအုပ်တအုပ်ချင်းစီမှာလည်းဟိုနောက်ဆုံးမှာလုပ်ရမယ့် final project ရှိရပါတော့။အဲ့ဒီ final project ကကြတော့ဒီ module တစ်ခုလုံးမှာဆရာတို့ဆရာမတို့သင်ယူခဲ့တဲ့သိရှိခဲ့တဲ့အသည့်တွေရရှိခဲ့တဲ့ဒီ skills တွေကျွမ်းကျင်မှုတွေကိုအသုံးချပြီးတော့ project တစ်ခုလုပ်ရတာပေါ့နော်။ဆိုတော့ဥပမာဆိုလို့ရှိရင်ဒီ planning ဆိုတဲ့ module မှာဆိုလို့ရှိရင်ဆရာဆရာမတွေအနေနဲ့နောက်ဆုံးမှာ lesson plan တစ်ခုကိုရေးဆွဲပြီးတော့ဟိုသင်ကြားပို့ချရတဲ့ project တစ်ခုပါပါလိမ့်မယ်။ And one final thing to note is that in the back of each module is an answer key.
The answer key includes answers to closed questions, so questions that have one correct answer. Oftentimes, these are preview tasks and exercises. At times, the answer key also will give you possible answers for activities. So there's a range of answers provided in the back of the text. So စာအုပ်ရဲ့နောက်ဆုံးမှာဆိုလို့ရှိရင်ကျွန်တော်တို့ဗာထပ်ပါသေးလဲဆိုတော့ answer key ပါ answer key ကကြတော့အရှိကပေးထားတဲ့လုပ်ငန်းစဉ်တွေ preview တွေ exercise တွေပေါ့နော်အဲ့ဒါအတွက် answer key တွေဖြစ်ပါလိမ့်မယ်များသောအားဖြင့်တော့ကျွန်တော်တို့အဖြေပေးထားတာကကြတော့ preview လုပ်ငန်းစဉ်တွေ exercise လုပ်ငန်းစဉ်တွေပေါ့နော်ဟိုမှာအဖြေမှန်ရှိမဲ့လုပ်ငန်းစဉ်တွေအတွက်အဖြေပေးထားတယ်တခါတလေမှာဟိုဒီလုပ်ငန်းစဉ်တွေအတွက်ဆိုလို့ရှိရင်ဖြစ်နိုင်ခြေရှိတော့အဖြေများဆိုပြီးတော့ပေးထားရပေါ့နော်အဲ့ဒါမျိုးလည်းပါပါတယ် So this is one reason why we think this is really useful for self-study, because you have access to answers and possible answers in the back of each module. ဆိုတော့ကျွန်တော်တို့အနေနဲ့ကတော့ဒီစာအုပ်တွေကဘာလို့အသုံးဝင်လဲဆိုတော့ဟိုဆရာဆရာမတွေအနေနဲ့ self study လုပ်တဲ့အခါမှာအသုံးဝင်တယ်เนาะ။ဘာဖြစ်လို့လဲဆိုတော့စာအုပ်ရဲ့အနောက်မှာအဖြေမှန်တွေပါပြီးသားဆိုတော့လေ self study လုပ်တဲ့နေရာမှာအသုံးဝင်ပါတယ် So just to summarize, at Mote Oo, these are the sort of the 5 main advantages we see of this resource, or these resources, because there are 5 of them, aren't there? So we believe that it's a practical resource. It asks teachers to apply what they're learning. We think it's very adaptable. So if you don't need to cover everything in one module, you can pick and choose the chapters and the sections and the topics that are most useful for you. We also think it's adaptable because it can be used in pre-service, in service, with newer teachers, more experienced teachers. It can also be used in self-study. We think it's user-friendly. There are a lot of visuals. The design is very colorful, very engaging. It's contextually relevant. So it's been written for teachers working in Myanmar and the borderlands of Myanmar. And we've gotten a lot of feedback on the content from teachers around the country. And finally, we think it's empowering because it asks teachers to try new things. It gives teachers access to new methods that they might not know yet. And our goal is really to make teachers become better at what they do, more confident, more comfortable at what they do in all facets of teaching. So not just what happens in the classroom, but also what happens outside of the classroom. ဆိုတော့ဒီကျွန်တော်တို့ the new teacher module ပေါ့နော် module တွေကိုအသုံးပြုရတဲ့တချို့ကောင်းတဲ့အချက်လေးတွေရှိတယ်အဲ့ဒါလေးတွေကကြတော့ဟို practical ဖြစ်တယ်ပေါ့နော်ဆိုတော့လက်တွေ့ကြတယ်ဟိုလက်တွေ့မှာသုံးရတာအသုံးဝင်တယ်နောက်တစ်ခုကကြတော့ဟိုကျွန်တော်တို့ဟိုတင့်တော်တယ်လို့ပြင်ဆင်ပြီးသုံးပြုလို့ရတယ်ပေါ့နော်အရှိရမှာတော့ကျွန်တော်တို့ပြောခဲ့ကြတယ်ဒီအတွေ့အကြုံရှိပြီးသားဆရာဆရာမတွေအတွက်ကောအတွေ့အကြုံမရှိသေးတဲ့ဆရာဆရာမတွေအတွက်ကောဒီစာအုပ်ကပြုပြင်ပြောင်းလဲပြီးသုံးလို့ရတယ်ကိုလိုအပ်တဲ့အပိုင်းကိုပဲရွေးချယ်ကောက်နှုတ်ပြီးတော့သုံးမယ်ဆိုလို့ရှိရင်လည်းသုံးလို့ရတယ်လို့ရှိရင်ကိုဒီစာအုပ်အားလုံးကိုသုံးစရာမလိုဘဲနဲ့ဟိုဒီကိုနဲ့ကိုက်ညီမဲ့အားတွေကိုပဲတင့်တော်မဲ့ဟာတွေပဲရွေးချယ်သုံးလို့ရတယ်ပေါ့နော်နောက်တစ်ခါကျတော့ user friendly ဖြစ်တယ်ကျွန်တော်တို့ဒီစာအုပ်ထဲမှာဆိုလို့ရှိရင်ရုပ်ပုံလေးတွေပြီးလို့ရှိရင်တချို့ပူပေါင်းလှုပ်ဆောင်ရမယ့်လုပ်ငန်းစဉ်လေးတွေပါဝင်လှုပ်ဆောင်ရမယ့်လုပ်ငန်းစဉ်လေးတွေထည့်သွင်းပေးထားတယ်အဲ့ဒါကဟိုသုံးရတာလွယ်ကူအောင်ဖန်တီးပေးထားပါတယ်ပြီးတော့လို့ရှိရင်ဟိုကျွန်တော်တို့ဒီစာအုပ်ထဲမှာပါတဲ့အကြောင်းအရာတွေဥပမာတွေဒီဟာတွေကကြတော့ကျွန်တော်တို့ data နဲ့ကိုက်ညီမဲ့အကြောင်းအရာတွေဥပမာတွေကိုသုံးထားတာပါဒါဒီစာအုပ်ကိုရေးတဲ့အခါမှာလည်းမြန်မာနိုင်ငံအနှံ့မှာရှိတဲ့ဆရာဆရာမတွေစီကနေပြီးတော့ဟို feedback တွေရပြီးတော့မှရေးထားတဲ့စာအုပ်တွေလည်းဖြစ်ပါတယ်နောက်ဆုံးတစ်ချက်အနေနဲ့ကကြတော့ဟိုဒီ the new teacher series ကိုသုံးခြင်းအပြင်ဆရာဆရာမတွေအနေနဲ့ပို့ပြီးတော့သင်ကြားရေးမှာယုံကြည်မှုရှိလာမယ်သင်ကြားတဲ့နေရာမှာပို့ပြီးတော့စွမ်းရည်တွေမြင့်လာမယ်အဲ့လိုဆိုဒီစာအုပ်ထဲမှာဆိုလို့ရှိရင်ဆရာဆရာမတွေအနေနဲ့ဒီလုပ်ငန်းစဉ်အသစ်တွေလုပ်ကြည့်ရတယ်ဟိုအတွေ့အကြုံအသစ်တွေကိုလေ့လာကြည့်ရတယ်အဲ့လိုလုပ်ခြင်းအပြင်သင်ကြားရေးနေရာမှာပို့ပြီးတော့တက်တောင့်တက်တာဖြစ်လာမယ်ပို့ပြီးတော့ယုံကြည်မှုရှိလာမယ်ပေါ့နော် And so when I review the ideas that were shared in the survey about what makes effective teacher training, in my opinion, I see a lot of the values of the new teacher reflected here. So of course we want the new teacher to be very practical. I believe that it's comprehensive because it covers in detail
all 5 stages of the teaching cycle. We also include updated teaching methods. We try to show you the way, we try to guide you. We try to also, show a lot of pedagogical competency. We cover students' needs. I see that here. Engagement with students is something that we cover. So when I look at these ideas, which I think are all really wonderful, and they speak to the many layers of teacher education, I think that a lot of these values that you have shared are reflected in the new teacher series and the values within. ဝက်ဘီနာမတိုင်ခင်တော့ပို့ထားတဲ့စာပေပေါ့နော်အဲ့ဒီစာပေမှာဖြည့်ထားတဲ့အဖြေတွေကိုပြန်ကြည့်မယ်ဆိုလို့ရှိရင်ဒီအဲ့ဒီအဖြေတွေဒီမှာပေးထားတဲ့ဒီတန်ဖိုးထားမှုတွေစံတန်ဖိုးတွေပေါ့နော်အဲ့ဒီအရေးအသွေးတွေကကြတော့ဒီ TNT စာအုပ်ပေါ့နော် The New Teacher Series ထဲမှာထည့်ပြီးတော့ရေးဆွဲထားတဲ့ထဲမှာပို့ပြီးတော့ reflect လုပ်လို့ရနေတယ်ပေါ့နော်ဆိုတော့ဥပမာဟို practical ဖြစ်တာတို့ comprehensive ဖြစ်တာတို့ပြောလိုက်မယ်ဆိုလို့ကျွန်တော်ဒီမှာရေးထားတယ်ဆိုလို့ရှိရင်တချို့အကြောင်းအရာတွေကိုအသေးစိတ်ရှင်းပြထားတာရေးပြထားတာဖြစ်တယ်ပြီးလို့ရှိရင်ဒီထဲမှာပါတဲ့ teaching method တွေကကြတော့ဟိုကျွန်တော်တို့ပို့ပြီးတော့အသစ်ဖြစ်အောင်လို့လုပ်ပေးထားတာတွေပို့ပြီးတော့ဒီပြောင်းလဲလာတဲ့ပုံမှာပို့ပြီးတော့ကိုက်ညီအောင်လို့ရေးဆွဲထားတဲ့ဟာတွေပါပြီးလို့ရှိရင်ဒီမှာတခြားပါနေသေးတဲ့ကျောင်းသားတွေရဲ့လိုအပ်ချက်တွေကိုပို့ပြီးတော့နားလည်ရမှာတို့စတဲ့စံတန်ဖိုးထားမှုတွေပေါ့နော်စတဲ့အရေးအသွေးတွေကိုကျွန်တော်တို့ဒီ The New Teacher Series ထဲမှာစာအုပ်တွေထဲမှာတွေ့နိုင်မှာဖြစ်ပါတယ် So we'd like to wrap up just by sharing how we use the new teacher series at Mote Oo. So we deliver in-service teacher training using the new teacher. And if you're interested in in-service teacher training, you can contact our training department using the email on the screen. We also support schools, programs, to use the new teacher within their curriculum. If you run a school and you're interested in using the new teacher as teacher training curriculum, you can contact our curriculum department at the email listed. And finally, we also distribute copies of the new teacher modules. Each module is about 100 pages long. It comes in color. The retail price is between 3,500 and 4,000 Myanmar Jat, but donations are also available. And if you're interested in receiving hard copies of the new teacher series, then you can contact our head email address at info@moteoo.org. ဆိုတော့ကျွန်တော်တို့ဒီမုတ်ဦးကနေဒီ The New Teacher Series တွေကိုဘယ်လိုမျိုးသုံးနေလဲဆိုတာလေးကိုလည်းပြပြချင်ပါတယ်ဆိုတော့ပထမတစ်ခါကျတော့ကျွန်တော်တို့ကိုယ်တိုင်သင်တန်းနေပေးတဲ့အခါမှာဒီ The New Teacher Series ကိုသုံးပါတယ်ဆိုတော့ဟိုဆရာတို့ကျွန်တော်တို့ဒီ teacher training လိုချင်တယ် The New Teacher ကိုသုံးပြီးတော့စီစဉ်ထားတဲ့ teacher training တွေလိုချင်တယ်ဆိုလို့ရှိရင်ဒီမှာပေးထားတဲ့teacher training email address ကိုဆက်သွယ်ပြီးတော့ဆက်သွယ်နိုင်ပါတယ်ပြီးနောက်တစ်ခုကကျွန်တော်တို့ဘယ်နေရာတွေမှာသုံးသေးလဲဆိုလို့ရှိရင်တခြားကျောင်းတွေတခြား program တွေကနေပြီးတော့သူတို့စီမှာ teacher training course ကိုဟိုထည့်သွင်းပြီးတော့သင်ကြားခြင်းတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ curriculum department ကနေပြီးတော့ကူညီပေးပြီးတော့ရေးဆွဲပေးတာမျိုးတွေရှိပါတယ်အကယ်၍အဲ့လိုမျိုးကိုကကျောင်းတစ်ကျောင်းမှာအလုပ်လုပ်နေတာဒါမှကျောင်းတစ်ကျောင်းကနေပြီးတော့ကိုယ့်ရဲ့စာသင်ကျောင်းမှာဒီလိုမျိုး teacher training ကို course တစ်ခုအနေနဲ့ထည့်သွင်းပြီးတော့ရေးဆွဲခြင်းတယ်ဆိုလို့ရှိရင် curriculum department ရဲ့ email ကိုဆက်သွယ်လို့ရပါတယ်တော့ကျွန်တော်တို့ဒီစာအုပ်တွေကို soft copy နဲ့ရှိသလို hard copy ပေါ့နော်ဟိုစာအုပ် like ပို့ပေးတယ်လိုချင်တယ်ဆိုလို့ရှိရင်လည်းရပါတယ်တော့ကျွန်တော်တို့စာအုပ်တရားကြတော့အယောင်ပါတယ်စာရွက်သားကောင်းတယ်ပုံလေးတွေလည်းပါတယ်ဆိုတော့အဲ့လိုမျိုးဆိုလို့ရှိရင်ကျွန်တော်တို့စာအုပ်3500ကနေ4000ကြားရှိပါတယ်ဆိုတော့မှာချင်တယ်ဆိုလို့ရှိရင်တော့ဒီမှာပေးထားတဲ့ info@moteoo.org ကို direct ဆက်သွယ်လို့ရပါတယ်ပြီးရင်ကျွန်တော်တို့ဒီ webinar ပြီးသွားတဲ့အခါမှာလည်း soft copy ကို share ပေးမယ်နော်Great. And so how can you use the new teacher? Well, we have some ideas. You can organize your own pre-service or in-service training. The new teacher can be adapted for short courses, like we mentioned. You can use the modules in the order that best fits the needs and expectations of yourself and your colleagues.
and organize a short course. It might be 1 day in length, it might be several days or 1 week. But it can also be used all the way through for longer courses. So if you're establishing a teacher training program, a teacher training college, for example, we believe that the new teacher is very strong curriculum for that as well. You might also start communities of practice with your colleagues at your school, in your community, for group study, and you can use the new teacher as reference or resource material. And also you can use the book independently for self-study. So it's a good reference book to have. You can look at the contents and find the sections that you want to refresh yourself on and look through those sections. Free PDF versions, excuse me. There are free PDF versions of each book that are available to download at our website, and hard copies, as mentioned, are available if you email us. ဆိုတော့တရားဆက်ဆက်ဆရာတို့ဆက်ပါတို့အနေနဲ့ကဒီ The New Teacher Series ကိုဘယ်လိုသုံးကြမလဲပေါ့နော်ဆိုတော့ဘယ်လိုသုံးကြမလဲဆိုတော့ခုနသင်တန်းနေပြီးတဲ့အခါမှာသုံးလို့ရပါတယ်ဆိုတော့ကျွန်တော်တို့ခုနပြောခဲ့သလိုပဲဒီဟာကပြန်ပြီးတော့ကိုတင့်တော်သလိုရွေးချယ်ပြီးတော့သုံးလို့ရတယ်ဆိုတော့ဒီ The New Teacher တဲ့ကခေါင်းစဉ်တွေကိုကိုကဒီသင်တန်းအတိုလေးပဲပေးချင်တာပဲဖြစ်ဖြစ်ဒါမှမဟုတ်ဒီ The New Teacher ထဲမှာပါတဲ့ခေါင်းစဉ်တွေအားလုံးကိုခြုံအကုန်လုံးတစ်ခုမကြံသွားခြင်းနဲ့ course အရှည်ကြီးပဲလုပ်ချင်တာမျိုးဖြစ်ဖြစ်ကိုကြိုက်တယ်လို့မျိုးစီစဉ်ပြီးတော့သင်တန်းတွေပေးလို့ရတယ်ဒါမှမဟုတ်ကိုစာတင်ကျောင်းမှာရှိနေတဲ့တခြားဆရာဆရာမတွေနဲ့ပေါင်းပြီးတော့အတူတူဒီစာအုပ်ကိုသုံးပြီးတော့လေ့လာခြင်းနဲ့ဆိုလို့ရှိရင်လည်းရတယ်ဒါမှမဟုတ်ကိုတယောက်တည်းဒီစာအုပ်ကို self study အနေနဲ့သုံးခြင်းနဲ့ဆိုလည်းရတယ်ပေါ့နော်အဲ့တော့ဒီစာအုပ်ကို soft copy အနေနဲ့လိုချင်တယ်ဆိုလို့ရှိရင်တော့ Mote Oo ရဲ့ website မှာတွားပြီးတော့ download ဆွဲလို့ရတယ် hard copy လိုချင်တယ်ဆိုလို့ရှိရင်တော့ခုနပြောခဲ့တဲ့အတိုင်းပဲဟို info@moteoo.org မှာတွားပြီးတော့မှာယူလို့ရပါတယ် So thank you so much for your attention. It's been about an hour. I hope that you found this engaging and informative. And I'd like to just open it up for questions. So if you have a question, feel free to use the raise hand function. Feel free to type your question in the chat box. Any language is fine. And I just want to reiterate that we will send the presentation out tomorrow as a PDF. And we will also be uploading the video recording onto YouTube and our Facebook page so you can share it with your colleagues if interested to do so. Yes, Santon Ong, I see your hand is raised. ကျွန်တော်မြန်မာလိုပဲမေးမယ်နော်ဟုတ်ကျွန်တော်တို့ကကြတော့လက်ရှိပေါ့လေနော်ရှမ်းတောင်ကဘုန်းကြီးကျောင်းတစ်ခုမှာ brighter စာတင်ပေးနေတယ်ပေါ့လေအဲကျတော့ကျွန်တော်တို့ကဘာလုပ်ချင်လဲဆိုတော့ဒီမှာကျတော့ဆရာဆရာမအရင်နဲ့အရင်နေတဲ့ဒီတဲ့အတွက်ဒီကျွန်တော်တို့ဒီဆယ်တန်းပြီးထားတဲ့ကလေးတွေကိုကျွန်တော်တို့ကရက်2လလောက်ပေါ့လေနော်အဲ့ဒါနဲ့ပတ်သက်ပြီးတော့သင်ပေးနေတယ်ပေါ့လေအဲ့လိုမျိုးဆိုရင်ရောဒီကျွန်တော်တို့မဟုတ်ဘူးဘက်ကနေဘယ်လိုကူညီပေးနိုင်လဲပေါ့လေနော်အဲ့အတွက်ကျွန်တော်တို့ကရနိုင်တဲ့လောက်တော့ကြားချင်တယ်ပေါ့လေကျွန်တော်တို့ကဘယ်ရလဲဆိုတော့ကျွန်တော်တို့ဒီနေ့တက်ကိုကျောင်းဆင်းဖြစ်တယ်ပေါ့လေကျွန်တော်ဒီမှာ3ယောက်ပေါ့လေဗန်းမြိုင်တက်ကိုကျောင်းဆင်း3ယောက်ရှိတယ်ကျွန်တော်တို့ကပဲဦးစီးတာတော့မဟုတ်ဘူးပေါ့လေကျွန်တော်တို့ကဒီမှာ brighter သင်ပေးနေတယ်ပေါ့အဲ့တော့ကျွန်တော်ဒီမှာကျတော့ဆရာဆရာမအရန်နေတဲ့အတွက်ကျွန်တော်တို့ကဒီအပြင်ကလည်းရှာလို့မလွယ်တဲ့အတွက်ဒီကျွန်တော်တို့ဆယ်တန်းပြီးထားတဲ့စိတ်ဝင်စားတဲ့ကလေးတွေရှိတယ်ပေါ့လေတို့အတွက်ကျွန်တော်တို့2လတာလောက်စီစဉ်ကြည့်နေတယ်ပေါ့အဲ့အတွက်မဟုတ်ကဘယ်လိုတွေကူညီပေးနိုင်လဲပေါ့လေနော်နောက်ပြီးတော့ကျတော့ခုနကပြောတဲ့ဒီသင်ရိုးအတွက်လည်းကူညီပြီးတော့ဆွဲပေးတယ်ဆိုတာဘယ်လိုမျိုးပုံစံလဲပေါ့လေအဲ့ဒါလေးနှစ်ခုကြည့်ချင်ပါတယ်ဗျ Mama, would you like to answer that question? I think you're muted, Sama. ဒါကကတော့ကျွန်တော်တို့တင်ရိုးရေးဆွဲတဲ့အခါမှာကြတော့ဒီဆရာဆရာမတွေပေါ့နော်ဒီကျောင်းကိုစပြီးတော့စီစဉ်နေတဲ့ဆရာဆရာမတွေကိုဒီသင်ခန်းစာထဲမှာဘယ်လိုကောင်းစဉ်တွေထည့်ပြီးတော့ရေးဆွဲမလဲဆိုတဲ့ဟာပေါ့နော်အဲ့ဒါကျွန်တော်ပြင်သူ့ကိုပြန်ပြီးတော့အမေးပေးပါမယ်ပေါ့နော်ပထမမေးခွန်းကခုနကတော့ဆရာတို့ဆရာမတို့ဒီဆယ်တန်းအောင်ပြီးသားကျောင်းသူကျောင်းသားတွေကိုစာသင်ခန်းလေးတွေလုပ်ပြီးပေါ့နော်ဆရာအဲ့ဒါဘာတွေသင်ဖို့စီစဉ်ထားလဲမသိဘူးနော်ဟုတ်ကျွန်တော်တို့ကကျတော့အဓိကဒီအဓိကလိုအပ်မဲ့ချက်တွေပေါ့နော်ကျွန်တော်အဓိက time psychology ပါမယ်ပြီးရင်ကျွန်တော်တို့ဒီmanagement တွေပါမယ် planning lesson planning တွေပါမယ်ပေါ့လေအဲ့အပိုင်းကိုမှကျွန်တော်တို့ဒီအခြေခံလိုအပ်တဲ့ခေါင်းစဉ်လေးတွေတော့ကိုကျွန်တော်2လတာလိုရကြတော့စီစဉ်ထားတယ်ပေါ့လေနော်
ဒါဆိုလို့ရှိရင် ဟုတ် ဟုတ်ပြီဆရာတို့ကသူတို့ကိုဟို teacher training ပေးဖို့အစီအစဉ်နေတာပေါ့နော် ဟုတ်တယ်ဗျာလောလောဆယ်အဲ့လိုစီစဉ်နေတာဗျာ ဟုတ်ကဲ့ဆိုတော့ဒီလိုအခြေအနေမှာဆိုလို့ရှိရင်တော့ဟိုကျွန်တော်တို့အနေနဲ့ဒီဆရာတို့ဆရာမတို့ကို teacher training ပေးတာမျိုးလုပ်လို့ရတယ်တခုသတိထားရမှာပဲကျွန်တော်တို့ကကြတော့ဒီ young learner တွေနဲ့အလုံးမလုပ်ဖဲနဲ့ဒီအရွယ်ရောက်ပြီးသားသူပညာရေးပေါ့နော်ဆိုတော့အလုပ်လုပ်တာဖြစ်တဲ့အတွက်ကြောင့်မလို့ဆရာတို့ဆရာမတို့ရဲ့မှာရှိနေတဲ့ဆရာဆရာမတွေကဘယ်သူတွေကိုသင်ပါလဲပေါ့နော်ဆိုတော့ကလေးငယ်တွေကိုသင်ပါဆိုလို့ရှိရင်ကြတော့ကျွန်တော်တို့မှာအဲ့ဒါကိုလုပ်ပေးနိုင်တဲ့ capacity ရှိမနေဘူးဒါပေမဲ့လူကြီးတွေကိုသင်ပေးမဲ့ဆရာဆရာမတွေကိုသင်တန်းပေးဖို့ကတော့မဟုတ်ကအချိန်ကြီးကူညီပေးလို့ရပါတယ်အဲ့တော့အခုကတော့ဒီလောလောဆယ်အဲ့ဒီသင်တန်းစီစဉ်ပြီးတော့အဓိကပေးမှာတော့ကျွန်တော်ဒီမှာဒီကျောင်းကျွန်တော်တို့ပြင်ကျောင်းစဉ်3ယောက်ပေါ့လေနော်သူကျွန်တော်တို့ဦးစီးပြီးတော့ပေးမှာပေါ့လေအဲ့လိုရှိတယ်အခုတက်မဲ့ကလေးတွေကကြတော့သူတို့ကမလောက်ဖြစ်မဲ့တယ်18လောက်ဖြစ်မဲ့တယ်ဗျာဟုတ်ပြီဟုတ်ပြီဒါဆိုလို့ရှိရင်လူငယ်တွေကိုသင်မဲ့ဆရာဆရာမတွေကိုကျွန်တော်တို့သင်တန်းပေးပြရမှာเนาะဟုတ်ကဲ့ဗျာအဲ့လိုမျိုးသင်တန်းကိုယ်တိုင်လာပေးလို့လည်းရတယ်ဒါမှမဟုတ်လည်းဒီကျွန်တော်တို့3ယောက်ကိုလိုအပ်တဲ့ resource ပေါ်လေထောက်ပံ့နေ TOT ပုံစံမျိုးပေါ့เนาะဟုတ်တယ်အဲ့ဒါဆိုလို့ရှိရင်ဆရာခုနတုန်းကလေဟို email 3ခုတွေကလေ motraining@gmail.com ဆိုတဲ့ email လေးကိုဟို email လေးတစ်ချက်လောက်ပို့ပေးမလားเนาะဟုတ်ကဲ့ဗျာဟုတ်ကျေးဇူးပါဗျာဟုတ်ကဲ့ဒါဆိုလို့ရှိရင်ဟိုဒုတိယမေးခွန်းတစ်ခုကိုကျွန်တော်သူ့ကိုပြန်မေးပေးမယ်เนาะGreg, could you please explain us about how you help with curriculum development for the school? Yeah, so we offer 3-day curriculum workshops, which face-to-face. If it happens remotely, then it takes a bit longer. The way we work with organizations to develop curriculum is we work with them to conduct needs and situational analyses to see sort of what the situation is, what the realities are, what resources are and are not available. We look to establish course objectives, and then we work to create course plans using available materials, including resources from Mote Oo, which might be on civic education or other topics, peace and conflict, for example, or other resources that are available. Ideally, resources such as textbooks that have been written for learners in Myanmar. It's important to note that our curriculum workshops are typically for schools that teach young adults and older. So we primarily work with higher education rather than basic education. ဆိုတော့ဒီမှာခုနကတော့ဆရာမေးတဲ့ curriculum နဲ့ပတ်သက်ပြီးတော့ဗောနော်ဟိုကျွန်တော်တို့ပုံမှန်ပေးလေးရှိတာကကြတော့ဟို3ရက်တာ curriculum workshop ဗောနော်ဆိုတော့အဲ့ထဲမှာဘာတွေလုပ်လဲဆိုလို့ရှိရင်ဆရာတို့ဆရာမတို့ရဲ့ကျောင်းမှာလိုအပ်ချက်တွေကဘာတွေလဲလက်ရှိရှိပြီးသား resource တွေဘာတွေရှိလဲလက်ရှိရှိပြီးသားသုံးနေတဲ့အရင်းမြစ်တွေကဘာတွေလဲဆိုတာကိုကျွန်တော်တို့အရင်ဆုံးဟိုဆန်းစစ်ကြည့်တယ်ပြီးတော့မှတခြားresource တွေဘယ်လိုတွေသုံးမလဲမအိုးကသုံးလို့ရတဲ့ resource တွေဘာတွေရှိလဲအပြင်ကနေပြီးတော့ပြန်ပြီးတော့အသုံးပြုလို့ရတဲ့ resource တွေဘာတွေရှိလဲဆိုတာတွေကိုဆွေးနွေးတဲ့ workshop လေးလုပ်တယ်ပေါ့နော်တခုသတိထားမှာကကြတော့ဟိုကျွန်တော်တို့ကဒီ basic education ပေါ့နော်အခြေခံပညာရေးကကျောင်းသူကျောင်းသားတွေအတွက်လုပ်တာမဟုတ်ဘဲနဲ့အရွယ်ရောက်ပြီးသားသင်ကြားသူတွေအတွက်ပေါ့နော်အရွယ်ရောက်ပြီးသားသင်ယူသူတွေအတွက်သင်ကြားတဲ့ဆရာဆရာမတွေအတွက်သင်ကြားတဲ့ကျောင်းတွေအတွက်ပို့ပြီးတော့ရေးဆွဲပြတာများပါတယ်ဟုတ်ဆရာအဖြေရလားမသိဘူးเนาะဟုတ်ကဲ့ဗျာဟုတ်ကျေးဇူးတင်ပါတယ်ဗျာပြီးတော့လေတကယ်လို့များကျွန်တော်တို့ကဒီ training တွေဘာတွေအထိကျွန်တော်တို့ဘက်ကယူလို့တကယ်လို့များအဆင်မပြေသေးဘူးဆိုရင်ဒီမဟုတ်ကဒီသင်ရိုးစာအုပ်တွေကျွန်တော်တို့hard copy ပေါ့လေเนาะအဲ့ဒါကြားနိုင်လားပေါ့လေ donation နေနဲ့ကျွန်တော်လည်းမတက်နိုင်လို့လေเนาะဟုတ်ရတယ်ဆရာရတယ်အခုကျွန်တော်တို့အဲ့ဒီလိုပေါ့နော်ဒီစာအုပ်တွေကိုဟိုအလကားပေးနေတာမျိုးတွေရှိတယ်ဟိုလက်ဆောင်အနေနဲ့ပေါ့နော်ပေးနေတာတွေရှိပါတယ်ဆရာအဲ့ဒါအချိန်ကြီးဆက်သွယ်လိုက်ပါနော်ဟုတ်ကဲ့ဗျာဟို email ကနေဆက်သွယ်ရမယ်ပေါ့လေနော်ဟုတ်ကဲ့ရတယ်ရှင်ဟုတ်ကဲ့ဟုတ်ဘယ်လောက်ကြာ process ဘယ်လောက်ကြာနိုင်လဲဗျကျွန်တော်တို့ကကြတော့ဟိုနေရာအများကြီးကိုပို့နေတာဖြစ်တဲ့အတွက်ကြောင့်မို့လေအဲ့ဒါကဟိုပို့ကားတဲ့အချိန်ကတော့တစ်ပတ်လောက်တော့ကြာမယ်ရှင်ဟုတ်ဟုတ်ကဲ့ကျေးဇူးပါဗျာဟုတ်အဲ့ဒါဆိုကျွန်တော်တို့ email ကနေဆက်သွယ်လိုက်မယ်နော်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ရှင်ဟုတ်ကဲ့
Sama kumejena kuwa the new teacher bono the new teacher sawa jaro yangla na siamari ito bono yangla na siamari go training bepo atwe tongpo wa jaro သုံးလို့ရလားပေါ့ခုနတော့ဆရာမပြောတော့ဆရာမတို့ဒီကကြတော့ adult တွေကိုပဲပို့ဦးစားဖြစ်တယ်ဆိုတော့ဒီ the new teacher ဆောက်ကြရောင်းလန်တာ teacher တွေကို teacher training ပေးမဲ့အချိန်မှာပေါ့နော်သူရဲ့ resource အဖြစ်သုံးလို့ရမလားပေါ့ဟုတ်ကဲ့ ဆိုမိထားလိုက်ပါနော် Gray I post that question in the chat It's a good question, Sima. We're not young learner experts or specialists at Mote Oo. So I think ultimately the resource can be adapted by those teachers who do have experience with young learners. So for example, I don't think none of our teacher educators at Mote Oo would be appropriate to give a young learners training because that's not what our background is in. Our background is in basic education and higher education. But we do feel that the TNT resources can be adapted by teachers who do have experience with young learners, who will be able to identify what aspects, what content of the new teacher series will be useful for younger learners. And if there are teachers who teach young learners and they are using the new teacher, we would love to receive feedback and updates from you about how it's going. ဟုတ်ဟာတခြားဆရာမတွေပါအဖြေသိသွားအောင်လို့ကျွန်တော်တစ်ချက်ပြောပေးမယ်နော်ဆိုတော့ဒီစာအုပ်ကိုရေးတဲ့ဆရာမတွေကကျွန်တော်တို့ဒီမှာရှိနေပြီးသားတင်တဲ့ဆရာတွေပေါ့နော် trainer တွေအနေနဲ့ဒီငယ်ရဲ့သူပညာရေးကိုဘယ်လိုမျိုးသင်ကြားမလဲကလေးတွေကိုဘယ်လိုစတင်ရမလဲဆိုတော့ knowledge ကအများကြီးမရှိနေဘူးပေါ့နော်ကျွန်တော်တို့အနေနဲ့လည်းအဲ့ဒီသင်တန်းတွေမပေးဘူးဒါပေမဲ့ကလေးတွေကိုသင်နေပြီးသားဖြစ်တဲ့ဆရာမတစ်ယောက်အနေနဲ့ TNT ကိုသုံးပြီးတော့ပြုပြင်ပြောင်းလဲသင်မယ်ဆိုလို့ရှင်တော့ရတယ်ပေါ့နော်ဒါပေမဲ့ဒီစာအုပ်ကကြတော့ဒီကလေးမသင်ဘူးကလေးသင်ကြားမှုအတွေ့အကြုံမရှိတဲ့ဆရာမတွေကိုကလေးဘယ်လိုသင်ရမလဲဆိုတဲ့ရေးထားတဲ့စာအုပ်သင်နေပြီးသားအတွေ့အကြုံတွေအများကြီးရှိနေပြီဒီစာအုပ်ကလေးကိုပဲ resource တစ်ခုအနေနဲ့သုံးချင်တာဆိုလို့ရှိရင်သုံးလို့ရတယ်အဲ့လိုသုံးဖြစ်တယ်ဆိုလို့ရှိရင်လည်းအတွေ့အကြုံလေးတွေပြန် share ပေးပါဦးအဲ့ဆိုအရင်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆရာမ teacher ပန်းအေးတယ်နော် thank you very much English လိုပဲအရင်လေးလိုက်တော့မယ်နော်အဲ့ဆိုplease, I want to know, you already mentioned that these modules are adapted at the TCF, Teacher Competency Standard Framework. So how to use the freelance teacher to use this module? For example, in the teacher competency standard framework mentioned that the criteria for the promotion it has a third party and something like that. But for the freelance teacher are free from the promotion criteria or third party or something like that. It is free from any criteria. So these modules are used in the freelance teacher. How to adapt to use these modules? Yeah. That's a good question. So they're aligned somewhat to those two competency standards frameworks, the regional one, which comes from ASEAN, and the national one, which has come from the Ministry of Education. And when we say that they're aligned, what that means is that the knowledge and skills and values that are covered in some of the chapters and some of the sections connect to the knowledge, skills, and values that are identified in those competency frameworks. What that means is that if you study using the new teacher series, then you will be covering knowledge, skills, and values that relate to those competencies. So you can say that
you are in a way addressing those competencies. But what the resources, what this series doesn't do, it's outside of our remit, outside of our work, is to assess teachers on how well they meet those competencies. So, we can't necessarily use, we don't have the assessment in place to say, the teacher should be promoted. But we do believe that if you use the new teacher, you will be developing competencies that are in the ASEAN teacher competencies framework, and also in the Myanmar teacher competency framework. Yeah, thank you very much. You mean that it emphasizes on that competency? Yeah, it's really good. Yeah, it does emphasize a bit. So not every competency from the TCSF, for example, is covered. So I mean, we don't cover, for example, the historical role of the teacher as role models, which I believe is one of the competencies in the TCSF. But it does align with some of them, or we might even say with many of them. Yeah. So if you are using the TCSF for professional development, or if it is important for your work, then we think that the new teacher series is appropriate because it does align to the TCSF. I hope that answers your question, but I'm happy to, if you have follow-up questions. Oh yeah, thank you very much. I'm satisfying your question. Yeah. Any other questions or comments or ideas? Some good questions so far. So if there are no more questions or comments, then I think we can start to wrap up. So I just would like to thank everyone again for joining. It's really nice to bring teachers together. I believe that the strongest resource in education is the teacher. And so investments that are made on teachers are the best investments in education. And I think that teacher training, continuous professional development is one of those key investments that can be made on teachers. And I really believe that Mote Oo's, the new teacher series, the 5 modules, can be used to invest in the human capital of teachers, if you will. I think that they're really, really wonderful resources. I think they're really engaging resources. I think they're very comprehensive resources. And I think they're very active resources. There are a lot of activities in the sections, and each module also has a final project. So I think they're very, very practical. They're practical to use individually or independently, but they're also created to be used collaboratively, perhaps in a training environment where you have a trainer facilitating, or perhaps in a community of practice where it's you and your colleagues getting together to discuss teaching. These resources have been written by people who love teaching and love teachers. And I think if you're someone who loves teaching and loves teachers, you'll get a lot of value out of these resources. So please feel free to get in touch if you'd like copies of the resource, if you'd like to ask more about the resource. We're happy to interact and engage with people who are involved in teaching and teachers. I believe you're muted, Momo. ဆရာဒီမှာလာရောက်ပေးတဲ့အတွက်ဆရာတို့ကျမတို့အားလုံးကျေးဇူးတင်ပါတယ်ဒီ The New Teacher Series ကိုအသုံးပြုဖို့လည်းအကြံပြုချင်ပါတယ်ဆိုတော့ဒီထဲမှာရေးသားထားတဲ့အကြောင်းအရာတွေကကြတော့ကျွန်တော်တို့လည်းအများကြီးကိုက်နေတယ်ပေါ့နော်ဆရာမတွေအတွက်အများကြီးအသုံးဝင်တဲ့အကြောင်းအရာတွေရေးထားတဲ့တစ်ချိန်တည်းမှာပဲဒီထဲမှာရေးထားတဲ့လုပ်ငန်းစဉ်တွေကကြတော့အရန်လှုပ်ဆောင်နေရတယ်ပေါ့နော်တိုက်စာဖတ်နေတာပဲမဟုတ်ဘဲနဲ့လေ့ကျင့်ခန်းတွေလုပ်ငန်းစဉ်တွေတက်ကြွစွာလှုပ်ဆောင်နေရတဲ့လုပ်ငန်းစဉ်တွေပါတယ်
စာအုပ်တစ်အုပ်တစ်အုပ်အစုံတိုင်းမှာလည်းပြန်ပြီးတော့အသုံးချလို့ရတဲ့ project တွေပါတဲ့အတွက်ကြောင့်မို့လို့လေနော်အရန်အသုံးဝင်မှာပါလို့ရှိရင်တယောက်တည်းလေ့လာတာမျိုးပဲဖြစ်ဖြစ်ကိုယ်ဆရာဆရာမတွေအချင်းချင်းကြားမှာအတူတူလေ့လာတာမျိုးပဲဖြစ်ဖြစ်သင်တန်းတစ်ခုဆင်ပြီးတော့လေ့လာတာမျိုးပဲဖြစ်ဖြစ်ကြိုက်တယ်လို့အသုံးပြုပြီးတော့သုံးစွဲလို့ရပါတယ်တော့ကျွန်တော်တို့ဒီမှာအသုံးပြုသွားတဲ့ PowerPoint ကို PDF file အနေနဲ့လည်းဆရာတို့ကျွန်မတို့ပို့ပေးမှာပါအဲ့တော့အဲ့ထဲမှာဒီစာအုပ်မှာလို့ရတဲ့သင်တန်းတောင်းလို့ရတဲ့ email တွေပါပါတယ်အဲ့ဒီကနေတစ်ဆင့်ဆက်သွယ်ပေးပါဦး Awesome. Thanks so much, everyone. Please be in touch as needed. And I hope that everyone is able to access the new teacher and get a lot of use from it. And thanks so much for Momo for helping out with the interpretation and for also sharing all of her wonderful thoughts as a very experienced teacher trainer and someone who's been very important in the creation of the new teacher series. Thank you, teacher. Thank you, teacher. Have a good day. Thanks, everyone. Take care. Keep up the good work. You too, sir. You too, sir.